ဦးဇင်းတို့ငယ်စဉ်ခါကျောင်းသားဘဝတုန်းကဘုန်းကြီးကျောင်းသားဘဝကဒကမာကြီးတူကျောင်းမကြီးတူအိမ်ကိုဆုံးခဏခဏအလှည့်ကြပါလေအလှည့်ကြဆိုတာကတော့တလကိုတစ်ကြိမ်နှစ်ကြိမ်စသည်ဖြင့်တွတ်ပြီးဆုံးယူပူပါတယ်ဒီဒကမာကြီးရဲ့ကိုယ်မူရာနှုတ်မူရာတွေကိုကြည့်ရတာကအလွန်သိမ်မွေ့နူးညံ့ပျော်ပြောင်းတယ်သူအသက်35နှစ်အရွယ်ကနေပြီးတော့အသက်ထက်ဆုံးဆိုကြသူဘယ်ချိန်ခါကွယ်လွန်သွားတယ်ဆိုတာသတင်းလောက်ပဲကြားလိုက်ရတယ်မမြင်လိုက်ရတော့ဘူးအသက်80ဝန်းကျင်လောက်မှာဒကမာကြီးကွယ်လွန်သွားတယ်35နှစ်ကနေစပြီးတော့5ပါးပစ္စည်းကိုခောက်ပစုကဲ့သို့မြဲခဲ့တယ်ဘလောက်ပဲဖျားခြင်းဖျားပါစေနာခြင်းနာပါစေဥပုပ်နေတဲ့ဥပုပ်တရင်ဘယ်တော့မှမပြတ်ဘူးစောင့်ထင်းခဲ့သူ့ရဲ့ကာယကံကိုကြည့်လိုက်ရင်ပျော်ပျော်နူးညံ့တယ်ဝစီကံနဲ့ကြည့်လိုက်ရင်ပျော်ပျော်နူးညံ့တယ်ဒီဒကမာကြီးစိတ်ဆိုးနေတာတခါမှမတွေ့ရဘူးပြောလိုက်တဲ့စကားတွေကြည့်လိုက်ရင်သူများမကောင်းကြောင်းတစ်ချက်မှမပါဘူးကံဆိုးရှာခြင်းတော့သူ့မှာသမီးလေးတယောက်ရှိတယ်ဒီသမီးလေးကိုယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကစိတ်ဖောက်ပြန်ပြီးဓာတ်နဲ့ခုတ်တတ်သွားတယ်ခုတ်တတ်လိုက်တော့လေခုတ်တတ်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာအပြစ်တစ်ချက်မှမပြောမျက်ရည်တစ်ပေါက်မှမကြဘူးဒါအငယ်ဆုံးလေးတယောက်ရှိတယ်ကရင်တဘုံနေရွာဝင်လာတဲ့အချိန်ခါမှာလက်ပင်ကိုဓာတ်နဲ့လှီးပြီးတတ်သွားလို့သေသွားရှာတယ်။သာတရားချင်းဒီဟုသောအကြောင်းကြောင့်ဝန်းနေစကားတစ်လုံးမပြောဘူး။သူများတွေကလာပြောတော့မှသူကပြန်ပြီးတော့တရားဟောသေးတယ်။မြင့်ရတစ်ပေါက်မကြောက်။ကာယကံစင်ကြယ်မှုရှိတယ်။ဝစီကံစင်ကြယ်မှုရှိတယ်။ယောနိသောမနတိကာရအမြဲတမ်းထားထားတယ်။ဒီသားတွေသူကံနဲ့သူသိကြတယ်ဒီသမီးတွေသူကံနဲ့သူသိကြတယ်ဒီလိုနှလုံးထားနိုင်တယ်ထားနိုင်တဲ့အတွက်ဒီကမာကြီးကဘာထူးကြသလဲလို့ဆိုတော့တစ်ချိန်မှာဦးဇင်းတို့ရွာဆိုကြပါစို့လေအချိန်ကြီးရကွန်မြူနတီတပုံတွေကလည်းအဝင်အထွက်ရှိပုံရပါတယ်စစ်တပ်ကလည်းရွာလဲမှာကရုတ်တွေနဲ့နေနေတဲ့အချိန်ကွန်မြူနတီကလည်းရွာထဲကနေဝင်ချောင်းပြီးတော့ပြစ်ကြတယ်နဲ့တူပါတယ်ယတနာတွေပေါ်ကြရအောင်နော်ယတနာတွေပေါ်တော့ရွာမီးနဲ့ရှို့ကြတယ်ရွာမီးနဲ့ရှို့တဲ့အပိုင်းမှာဒီဒကမာကြီးအိမ်ကိုမီးနဲ့ရှို့တဲ့ပုဂ္ဂိုလ်တွေကမီးရှို့တော့မီးမလောင်ဖြစ်နေပထမနေ့မီးရှို့လိုက်တဲ့ရွာမှာရွာလုံးကျွတ်လောက်နီးနီးအိမ်ကြီးမီးရှို့လို့ကုံသွားပြီမဲ့ဒီဒကမာကြီးအိမ်ကကျန်နေတယ်မကျေနပ်တော့နောက်နေ့ဆက်ပြီးတခါမီးရှို့ကြပြန်တယ်နောက်နေ့လည်းမလောက်ဘူးနောက်နေ့ကြံနေတဲ့အိမ်လေးတခါဆက်ပြီးမီးရှို့ပြန်တယ်ဒီအိမ်လည်းပါတယ်မလောက်ဘူးနောက်နေ့တခါမီးရှို့တော့နံပါတ်4ရက်မြောက်နေ့ကျတော့ရေနံစီဘုံကြီးဖောက်ပြီးအိမ်ပေါ်မှာမီးရှို့တယ်ရေနံစီဘုံပေါက်ကျသွားတဲ့တဲ့တယ်လောက်ပဲမီးလောင်တယ်ကြံတဲ့နေရာလေးတစ်ချက်မှမီးမလောင်ဘူးဒီကောင်ကြီးရဲ့တီလိုက်ကုန်နော်ပြောကျင်တာကအဲ့ဒီလိုသိမ်မွေ့နုညံ့ပျော်ပြောင်းနေတဲ့သူတော်ကောင်းနန်းကိုသွားပြီးနည်းနည်းလေးကတ်ကြည့်စမ်းပါသူတော်ကောင်းဓာတ်ငွေလေးတွေကကတ်ပါလာတယ်မိမိဘက်ကိုစိတ်ထဲမှာဒီဒကမာကြီးကိုမြင်လိုက်ရရင်ကြီးညိုနေတယ်ဦးဇင်းတို့မှီလိုက်တဲ့အချိန်ကတော့ဦးဇင်းတို့ကကလေးဘဝပါဒကမာကြီးအသက်80အကျော်80ဝန်းကျင်လောက်မှာမှီလိုက်ပါတယ်ဥပုသ်ဆောင်ဘယ်တော့မှမပြတ်ဘူးကျမ်းမာလို့များအကယ်၍ကြောင်းမလန်းနိုင်ဘူးဆိုရင်အိမ်မှာပဲဥပုသ်ဆောင်ဆိုးသွားယူလိုက်လို့ရှိရင်တခြားအိမ်တွေဒီလိုအိမ်မျိုးတအိမ်မှမတွေ့ရအောင်ဘယ်လိုပြည့်ပြည့်နုညံ့ပြီးယရဏသုံးပါးကိုကိုင်းဆိုင်တဲ့စိတ်ထားကြောင့်ပြည့်ပြည့်နုညံ့နေတဲ့စရာလေးကိုနည်းနည်းအကဲခတ်နိုင်အောင်နမူနာလေးဥစဉ်ကလေးဘွားကသူ့ကိုမြင်တာလေးပြောရအောင်ဆွန့်ချက်ရင်ခုလိုပဲဆွန့်ချိုင်လေးတွေနဲ့ဆွန့်ထည့်တယ်ဆွန့်တစ်ကြိုက်ဟင်းလေးစိမ်ကြိုက်လေးတွေနဲ့တစ်ကြိုက်ထည့်တယ်ထည့်ပြီးပြီဆိုလို့ရှိရင်စပားကုံတစ်လုံးကိုတတိချာချာချဆက်ပြီးစပားကုံမှာစပားခင်းတိချာခင်းပြီးတော့သိုးကိုစပယ်ပေါ်တင်စပယ်ပေါ်တင်ပြီးတော့ကြကြနဲ့ထိုင်ပြီးတော့တတိချာချာရှ िख ိုးတယ်ရှ िख ိုးပြီးသူလိုချင်ရဆုသူတောင်းပုံတော့ပေါ်တယ်ပြီးတော့မှလက်နှစ်ဖက်နဲ့ကျောင်းသားလာဆိုပြီးတော့သားလာပြီးတော့ဆိုပြီးတော့အဲ့ဒါလက်နှစ်ဖက်နဲ့ကျောင်းသားကိုရိုးသေးသေးဆက်ကတ်တယ်ပြီးတော့မှဒါကျောင်းပြန်တော့အဲ့ဒီလိုအိမ်မျိုးရွာမှာကြည့်တယ်တိမ်မှမတွေ့ရဘူးကျောင်းသားသွားဆိုရင်လာဟဲ့ကောင်းလေးလာယူစမ်းထမ်းစမ်းသွားပြန်တော့ဟောဒီလိုပုံစံတွေပဲများတယ်
ပွဲပေါ်မှာတင်တဲ့အလေးထားတော့သိမရှိဘူးစပွဲပေါ်တင်ရုံနဲ့မကျင်တတ်ဘူးစပွဲကိုတည်တည်ချာချာခင်းသေးတယ်ခင်းပြီးတော့မှတည်တည်ချာချာတင်းပြီးတည်ချာရှိခိုးသူလိုချင်တဲ့စုတွေတောင်းပြီးမှဒါလျင်ဒီဆုံးကိုလှူလိုက်တယ်မနဲ့သွားလဲဒီတိုင်းပဲနေကင်းတစ်ခါတွေ့ရင်ထပ်သွားယူရပြန်တယ်နေဆုံးအတွက်နေဆုံးကြလဲဒီပုံစံအတိုင်းပဲနောက်တစ်လသွားလဲဒီပုံစံအတိုင်းပဲနောက်တစ်လသွားလဲဒီပုံစံအတိုင်းပဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုအခုအထက်ကရာကအခုပြောနေတယ်နော်တတဝါဒီချမ်းသာမှုဆင်းရဲမှုဖြစ်ကြတယ်အကြောင်းမရှိပဲသူ့တဘာဝအတိုင်းဖြစ်နေတာပါလို့ဆွဲလန်းယုံကြည်နေတာကတော့အန္တလို့ခေါ်တဲ့အစွန်းတစ်ခုအစွန်းဆိုတာကတော့တဘိုးတစ်ချောင်းကိုအလဲကကင်လိုက်တဲ့အခါဟိုဘက်အစွန်းဒီဘက်အစွန်းလို့ခေါ်နေတဲ့အစွန်းမျိုးတော့မဟုတ်ဘူးနော်ဒီမှာဆိုလိုနေတဲ့အစွန်းကတော့အယုတ်တရားလို့ဆိုလိုတာပါနော်လာမကပဲရုပ်တယ်ဆိုတာကတော့မမှန်ကန်တဲ့ခံယူချက်တစ်ခုလို့ပြောလို့ရင်ဖြစ်တယ်ပြီးတော့ချမ်းသာဆင်းရဲသည်အကြောင်းမရှိပဲသူ့သဘာဝအလျောက်အလိုလိုဖြစ်နေပါတယ်လို့ဒီလိုလက်ခံတယ်ဒါလည်းယုတ်ညာနဲ့အယူဝါဒတစ်ခုသရဝရီတဏ္ဍာမှာချမ်းသာမှုဆင်းရဲမှုဆိုတာကဘုရားသခင်ဖန်ဆင်းလို့မဟာမြမကြီးကဖန်ဆင်းလို့အလ္လာဟ်အရှင်မြတ်ခိုးရာအရှင်မြတ်စတဲ့ဖန်ဆင်းရှင်တူဟုကဖန်ဆင်းလို့ဖြစ်နေရပါတယ်လို့လက်ခံရင်လည်းဒါယုတ်ညံ့တဲ့အယူအဆတစ်ခုအစွန်းတစ်ဖက်ကိုရောက်နေအဲ့ဒီအစွန်းနှစ်ဖက်ကိုရှောင်ကျင်ပြီးတော့မှတရားဝါတို့ချမ်းသာမှုဆင်းရဲမှုဆိုတဲ့ဒီသဘောတရားတွေဖြစ်ပေါ်ရခြင်းသည်ကံတလျင်အခြေခံအကြောင်းရင်းရှိတယ်လို့ဒီလက်ခံတဲ့ဝါဒအဲ့ဒီလက်ခံတဲ့ဝါဒကိုမစ္စည်းမပฏิပါမစ္စည်းမကျင့်စဉ်လို့ခေါ်တယ်သို့တော့ဒီနေရာမှာထပ်ဆင်းပြီးတော့မေးစီရတော့ရှိတယ်ဒီပယောဂဆိုတာကအတိတ်ကံကြောင့်ပြည်စည်းခဲ့တဲ့အတိတ်ကံရဲ့စွမ်းရည်တတ္တိကိုလက်ခံယုံကြည်နေတဲ့ပယောဂလည်းရှိတယ်ပစ္စုပန်ကံရဲ့စွမ်းရည်တတ္တိကိုယုံကြည်နေတဲ့ပယောဂလည်းရှိတယ်ကံက2မျိုးပါဒီလို2မျိုးကိုလက်ခံနိုင်မှလည်းဒီပြဿနာကပြေလည်မယ်အတိတ်ကံကြောင့်လည်းတရားဝါများသည်ချမ်းသာဆင်းရဲကိုရတတ်တယ်ပစ္စုပန်ကံကြောင့်လည်းချမ်းသာဆင်းရဲရတတ်ပါတယ်အတိတ်ကံကြောင့်ချမ်းသာဆင်းရဲရပုံတွေကတော့ဘုရားတို့ဘုရားအလောင်းတော်ဘဝဒီထိုးထိုးကျင်လီခဲ့စဉ်အချိန်ခါကမှားခဲ့တဲ့မှန်ယွန်းချက်ကလေးတွေကြောင့်ဘုရားဖြစ်တော်မူတဲ့အချိန်ခါမှာဝိဘတ်တော်12ပါးလာခဲ့ရတယ်ထိုဝိဘတ်တော်12ပါးသည်ပိစုပန်ပယောဂလို့ခေါ်ဆိုအပ်တဲ့ပိစုပန်ကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရသည်တော့မဟုတ်ဘူးအတိတ်ဘဝထိုးထိုးကမှားခဲ့တဲ့မှားယွင်းချက်အကုသိုလ်ကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရတဲ့အကျိုးတရားသာဖြစ်တယ်ဒီလိုအကြောင်းတရားတွေကြောင့်ဒီလိုအကျိုးတရားဖြစ်ရပါတယ်လို့ဆင်ခြင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီယုံကြည်ချက်စွမ်းအားကိုမစ္စည်းမပฏิပါဒီလိုခေါ်တယ်အဲ့ဒီမစ္စည်းမပฏิပါခေါ်တဲ့လုံးလပယောဂစွမ်းအားအပေါ်နဲ့မှီပြီးတော့ဆင်ခြင်သုံးသပ်တတ်ဖို့လိုတယ်အဲ့ဒီလိုဆင်ခြင်သုံးသပ်တဲ့ဘရဝါရဲ့တဏ္ဍာမှာဘာဖြစ်လာလဲကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းဆိုတာပေါ်လာတယ်မနေ့ညကပြောခဲ့သည့်အတိုင်းပေါ့နော်ဦးဇင်းတို့ရရောကဒကမာကြီးတော်ကြော့မေဦးဇင်းအကြည်ညိုဆုံးဒကမာကြီးတူဖြစ်ပါတယ်မတယောက်သမီးတယောက်သူတို့ဘာတို့ရဲ့အလုံးလာပြောကကြောင့်အသေးချေပစ္စည်းရတော့လည်းမျက်ရည်တစ်ပေါက်မကြပဲသူတို့ရဲ့ကံရဲ့စွမ်းအားကြောင့်တန်လျင်သူတို့ဒီလိုဆင်းရဲဒုက္ခရရပါတယ်လို့ဆင်းရဲသုံးသပ်လိုက်တဲ့အခါသူတန်ဓမ္မကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းပတ္တိတရားတွေပေါ်လာတယ်ပူပန်မှုလုံးလုံးမရှိဘူးဒီပုံစံမျိုးပြောတာနော်နောက်တစ်ခုကတော့တရားရည်ရဲ့ချမ်းသာဆင်းရဲဖြစ်ရခြင်းမှာပြစ္ဆုတ်ပံကံကိုလည်းအခြေခံတယ်ကံကိုယုံပြီးစုဘုံမနှင်းရဘူးဆိုတော့လေအတိတ်ကံကိုယုံပြီးတော့စုဘုံမနှင်းဖို့ပြောတာစုဘုံနှင်းခြင်းဒီဟုသောပြစ္ဆုတ်ပံကံရဲ့စွမ်းအားကြောင့်ပြစ္ဆုတ်ပံမှာစုအစုခံရခြင်းဆိုတဲ့ဆင်းရဲဒုက္ခတော့ရရှိမယ်အတိတ်ကံပြစ္ဆုတ်ပံကံနှစ်ခုလုံးကိုလက်ခံမှပုံစံမှန်တွေးခေါ်လို့ရမယ်ဒီတော့ဦးဇင်းတို့ဒီတခါတရံဆင်းရဲဒုက္ခဖြစ်ခြင်းဒီပယောဂဝိပတ္တိခေါ်တဲ့ပိစုပန်မှာကြိုးစားတဲ့ကြိုးစားတိုက်တဲ့ကံပေါ့ဒါကိုပယောဂလို့ခေါ်ပါတယ်ပိစုပန်မှာပြုတဲ့ပြုတိုက်တဲ့ပယောဂတွေချွတ်တဲ့ခြင်းဒီဟုသောအကြောင်းကြောင့်လဲတခါတရံဆင်းရဲဒုက္ခရောက်တတ်တာရှိတယ်ခဏခဏတော့ပြောမှုပါတယ်နော်ဇာပိနေမှာထင်ရှားနေတဲ့ငါးသုံးကောင်အကြောင်းပဲ
ပြင်ကမြစ်တဲ့တဏှာမှာတန်ဃာတဲ့တူကပိုက်ကွန်ပြင်းနဲ့ငချင်း၃ကောင်ဖမ်းမိတယ်ဆိုကြစို့နော်ငချင်း၃ကောင်ရှိတဲ့အနက်ကငချင်းတစ်ကောင်ကကံကိုယုံတယ်ငချင်းတစ်ကောင်ကဉာဏ်ကိုယုံတယ်ငချင်းတစ်ကောင်ကတော့ဝရိယစွမ်းအားလောက်အားကိုယုံကြည်တဲ့ငချင်းအဲ့ဒီ၃ကောင်ရှိတဲ့အနက်ကဝရိယစွမ်းအားတတ်ကိုယုံကြည်နေတယ်လို့ရင်ဖြစ်ရမယ်ဆိုတဲ့ဥတီချက်ဖြစ်ဝရိယတတ်ကိုသာတစ်ဖက်သာယုံကြည်နေတဲ့ဒီငါကဘာလို့တဲ့လေဝင်ထဲမှာတစ်ဖြတ်ဖြတ်နဲ့ထပ်ပြီးတော့ခုံတယ်ခုံလိုက်တဲ့အချိန်ခါကျတော့တန်ဃာတွေကစိတ်မရှိတော့တက်နဲ့ဆွဲပြီးချလိုက်တာဒီငချင်းသေးလျောဟင်းဥရဲရောက်သွားတယ်နောင်ငချင်းတကောင်ကတော့သူကကံကိုပဲယုံတယ်ကံရှိလို့ရှိရင်ငါလွတ်မှာပဲကံရှိလို့ရှိရင်ငါလွတ်မှာပဲဆိုပြီးတော့သူကငြိမ်းပြီးနေလိုက်တယ်ဘယောကချွတ်တက်သွားတယ်နော်ပစ္စုပန်မှာပြုတ်တင်ပြုတ်တိုက်တဲ့လုံးလဘယောကခေါ်တဲ့ပစ္စုပန်ကံကချွတ်တက်သွားပြီအဲ့ဒီငါလည်းဟင်းအိုးတဲ့ရောက်တယ်နောင်ငချင်းတကောင်ကတော့ဉာဏ်သမားကြိုးစားတိုက်တဲ့အခါအခွင့်ကြုံလို့ငါကြိုးစားခဲ့ရင်တော့ဒီဆင်းရဲဒုက္ခမှာငါလွတ်လေရဲ့လို့သူကတော့မျှော်လင့်တောင်းတထားတဲ့ဉာဏ်သမားအဲ့ဉာဏ်သမားငါကသူကလွတ်နိုင်တဲ့ဘယ်ချိန်ကမှငါကြိုးစားရင်လွတ်နိုင်မလဲဆိုတဲ့ဉာဏ်ကိုဥတည်ပြီးတော့သူကအခွင့်အလန်းကိုစောင့်မျှော်နေတယ်တစ်ချိန်တန်ဃာတွေကကန့်ကတ်လိုက်တော့လှေနံကိုနင်းလိုက်တယ်နင်းလိုက်တဲ့အချိန်ခါမှာလှေနံကစောင်းအပ်သွားအဲ့ဒီအချိန်ခါမှာတန်ဃာတွေတတိလစ်နေတော့လှေနံကလည်းအဆောင်ဇက်ခနဲ့ဆိုရေထဲခုန်ချလိုက်တာသူကလွတ်သွားတယ်ဉာဏ်သမားဘယ်ချိန်ကငါကြိုးစားလို့ရှိရင်ဘယ်လိုရမယ်ဆိုတော့သူကဉာဏ်ရှိတယ်ပစ္စုပန်ကံလည်းရှိတယ်အတိတ်ကလွတ်ထိုက်တဲ့ကံလေးကလည်းရှိတယ်ပစ္စုပန်ကံအတိတ်ကနှစ်ခုပေါင်းစပ်လိုက်တဲ့အတွက်ဒီဆင်းရဲဒုက္ခလေးကသူလွတ်သွားတယ်ဟောကံတဲ့ကိုယုံနေတဲ့ငါကတော့ငြိမ်ပြီးနေတယ်ဘာမှမလုပ်ဘူးအဲ့ဒီငါလည်းဟင်းအိုးတွေပဲရောက်ဒါကြောင့်ပစ္စုပန်ဘယောဂဝိပ္ပတ္တိခေါ်တယ်ပစ္စုပန်မှာပြုတ်တင်ပြုတ်တဲ့ဘယောဂတွေကမပြုတ်တဲ့အချိန်ခါမှာသွားပြီးတအားကြိုးစားနေလို့ရှိရင်လည်းဒုက္ခရောက်တတ်တယ်ပြုတ်တဲ့အချိန်ခါမှာမပြုတ်ခဲ့ရင်လည်းဒုက္ခရောက်တတ်တယ်ဒါကြောင့်ပစ္စုပန်ကံကြောင့်လည်းဆင်းရဲဒုက္ခရှိတယ်အတိတ်ကံကြောင့်လည်းဆင်းရဲဒုက္ခတွေရှိတတ်တယ်အတိတ်ကံပစ္စုပန်ကံနှစ်ဦးကြောင့်လည်းဒီဒုက္ခချမ်းသာဆင်းရဲဆိုတာကဖြစ်တတ်ပါတယ်အဲ့ဒီလိုကံရဲ့အကျိုးကိုလက်ခံတတ်ဖို့တော့လိုတယ်အဲ့ဒီလိုဆင်ခြင်သုံးသပ်လို့လက်ခံတဲ့ယုံကြည်ချက်ရှိနေတဲ့သူတော်ကောင်းရဲ့တန်တမ်းမှလည်းကိုယ်စိတ်တည်အေးချမ်းမှုအခါခါသိဖြစ်တတ်ပါတယ်ငါဒီလိုဆင်းရဲဒုက္ခရောက်ခြင်းသည်ဟိုကောင်းကကြောက်တွန်းလို့ဟိုကောင်းကြောင့်ဖြစ်ရတယ်ဒီကောင်းကြောင့်ဖြစ်ရတယ်ဟိုကောင်းမကြောင့်ဖြစ်ရတယ်ဒီကောင်းမကြောင့်ဖြစ်ရတယ်ဒါဟာယောနိတော်မနတိကာရဟုတ်သလားမဟုတ်ဘူးအဲ့ဒီလိုသွားပြီးနှလုံးသွင်းပြီဆိုလို့ရှိရင်တော့မိမိအတွက်အကုသိုလ်တရားတွေထပ်ဆင်ပြီးတိုးပါတာပဲဒီလိုဆင်းရဲဒုက္ခကိုဆင်းရဲဖြစ်အကျင့်ဆင်းရဲဖြစ်အကျင့်ဒီငါရဲ့ကံပဲအတိတ်ကငါပြုစုပြုထောင်ခဲ့တဲ့ကံတွေကငါမှမစင်ကြဘူးပစ္စုပန်မှလည်းငါရဲ့ပြုတင်ပြုတိုက်တဲ့ပြောကတွေကချွတ်တက်သွားပြီပစ္စုပန်ကံကလည်းငါစင်ကြအောင်မထူထောင်မိဘူးဒီအတိတ်ကံပစ္စုပန်ကံနှစ်ဦးပေါင်းစပ်လိုက်တဲ့အတွက်ငါမှဒီလိုကိုဆင်းရဲအကျင့်ဆင်းရဲခြင်းဖြစ်တာပဲလို့ဒီလိုကံရဲ့အကျိုးကိုတစ်ဖက်သက်ဆင်ခြင်တတ်မယ်ဆိုရင်သူ့ကြောင့်ငါကြောင့်သူကကြောက်တွန်းလို့ငါကကြောက်တွန်းလို့ဆိုတဲ့ဒီအတွေ့ခေါ်လဲလွင့်ထွက်သွားတယ်ယောနိတော်မနတိကာရဖြစ်နေတဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုယ်စိတ်တို့ရဲ့အေးချမ်းခြင်းဆိုတဲ့ဓာတ်သဘာဝတစ်ခုပေါ်လာတယ်နော်ဒါကြောင့်အဲ့ဒီယောနိတော်မနတိကာရအထက်မှာဒီကံရဲ့အကျိုးကိုဆင်ခြင်တတ်ခြင်းဟာလဲယောနိတော်မနတိကာရတစ်ခုဖြစ်နေတယ်မေဇ္ဇတဘယောဂလို့ခေါ်ပါတယ်နော်အဲ့ဒီမေဇ္ဇတဘယောဂရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာဖြစ်လဲအယံဟိပဟာယတာရတကာယတံပတ္တတကာယဒါယကာရဏံဟွန္တိပတ္တတိဒွယအဝဟတိဒီမေဇ္ဇတဘယောဂဟာသာရတကာယလို့ခေါ်ဆိုအပ်တဲ့ပူပန်တဲ့ကိုယ်စိတ်ရှိနေတယ်ပူလောင်တဲ့စိတ်ထားရှိတယ်ဒီကကြီးတွေပူလောင်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေ့ဘူးလားဒီပုဂ္ဂိုလ်ဒီပူလောင်တဲ့စိတ်ထားရှိတယ်လို့ဘယ်လိုပြောနိုင်လဲသူ့ရဲ့ကိုယ်အမူအရာနှုတ်အမူအရာကိုဘေးကအကဲခတ်ကြည့်ဒီပုဂ္ဂိုလ်မှာစိတ်တွေပူလောင်နေတယ်ဆိုတာအကဲခတ်လို့ရတယ်မပြောတဲ့နားတွေပြောနေပြီမလုပ်တဲ့နားတွေလုပ်နေပြီမပြုတ်တဲ့ကိုယ်အမူအရာတွေကိုပြုတ်နေတယ်မပြောတဲ့နှုတ်အမူအရာတွေကိုပြောနေပြီဆိုရင်တော့သူ့စိတ်ထဲမှာပူပန်မှုတွေရှိနေပြီကိုယ်အမူအရာနှုတ်အမူအရာတွေမှာလည်းပူပန်မှုကရှိတယ်
ဒီကိုအမူအရာနှုတ်အမူအရာပူပန်မှုသည်ဘာကိုအခြေခံပြီးဖြစ်ပေါ်ရလားဖြစ်ပေါ်ရတယ်လို့တဖန်ပြန်ဆန်းစစ်လိုက်တော့စိတ်ကိုအခြေခံတယ်နော်စိတ်ကိုဘယ်လိုအခြေခံလဲလို့ပြီးတော့ဝိတကဝိဇာရဝစီသင်္ခါရောဘုန်းကြီးတို့ဗုဒ္ဓအဘိဓမ္မာသိတိကြတယ်ဝိတ္တနဲ့ဝိဇာရသည်ဝစီလို့ခေါ်ဆိုအပ်တဲ့နှုတ်တန်စကားတန်လေးဖြစ်ပေါ်လာအောင်ပြုပြင်ပေးနေတဲ့တရားတွေမပြောတဲ့စကားပြောလိုက်မိတယ်ဘာကိုအခြေခံပြီးဖြစ်ရလဲဒီလိုပြောမယ်ဟာဒီလိုဆိုမဟာဆိုတဲ့ဝိတ္တဝိဇာရရှိတယ်ဒီလိုပြောပြအောင်စိတ်ကလေးကဒီလိုပြောမဲ့အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပေးလိုက်တယ်ပြောပြအောင်ရှေ့ရှုတင်ပေးတယ်ပြောမယ်ဆိုပြီးထက်ခါဒီစကလုံးလေးကိုသုံးသပ်ဆင်ခြင်နေတယ်ငါဒီလိုမပြောရရင်မကျေနပ်ဘူးဒီလိုပြောရမှကျေနပ်မယ်ဆိုပြီးတော့ဒီပြောခြင်းနဲ့အာယုံပြောခြင်းနဲ့စကလုံးအတန်ဘက်တို့အာယုံကိုစိတ်ကိုရှေ့ရှုတင်ပေးနေတယ်ပြောခြင်းနဲ့စကလုံးအတန်အာယုံဘက်တို့စိတ်ကိုရှေ့ရှုတင်ပေးလိုက်တော့ဒီဝိတ္တဝိဇာရတို့ကကြိုးကင်ပေးလိုက်တဲ့အခါဝစီသံစကားသံဆိုတဲ့အတန်ကြီးပေါ်လာတယ်ဝိတ္တဝိဇာရမရှိပဲဒီစကလုံးအတန်မပေါ်ဘူးခုဘုန်းကြီးပြောနေတယ်ကံကံရဲ့အကျိုးဆင်ခြင်ပုံတို့ယောနိတော်မနတိကာရဖြစ်ပုံတို့ပြောနေတယ်တစ်လုံးပြီးတစ်လုံးဘာပြီးရင်ဘာပြောမယ်ဆိုတဲ့ဆင်ခြင်စဉ်းစားမှုစိတ်ကူးမှုဝိတ္တဝိဇာရမပါဘူးပြောလို့ရမလားမရပါဘူးဒီပုံစံပဲနော်မပြောတဲ့ကာယကံဝစီကံမပြုတ်တဲ့ကာယကံဝစီကံတွေကိုပြုတ်နေပြီမပြောတဲ့စကားတွေကိုပြောနေပြီဆိုရင်တော့ပြောနေတဲ့ထိုပုဂ္ဂိုလ်ရဲ့တန်တန်မှဝိတ္တဝိဇာရရှိနေပြီဆိုတာလက်ခံရအဲ့ဒီဝိတ္တဝိဇာရရဲ့စွမ်းအားကြောင့်ဒီမပြောတဲ့စကားတွေကပေါ်လာတာဖြစ်တော့မပြောခင်နဲ့ကဘယ်လိုပြောမယ်ဆိုတဲ့ကြံစီစိတ်ကူးမှုတွေရှိပြီးသားအဲ့ဒီကြံစီစိတ်ကူးမှုတွေမှာဒေါသနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်ရာဂနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုလည်းရှိခြင်းရှိမယ်မာနနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်ဒီလိုယုံတော့ခြုံနှိုင်းရှိရဲ့ဒီတော့လောက်တော့ငှက်တိုင်းလှရဲ့ဆိုပြီးအိတ်တမစ္စရိယတရားတွေနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်အဲ့ဒီကြံစီစိတ်ကူးမှုစွန့်အင်ကြောင့်မပြောတဲ့ဝစီကံခေါ်တဲ့အတန်ကြီးပေါ်လာတာဖြစ်တယ်အဲ့ဒီလိုပေါ်လာခြင်းဒီဟုသောအကြောင်းကြောင့်သူ့ရဲ့တန်တန်၌မပြောတဲ့ပူလောင်တဲ့စကားသံတွေထွက်လာရင်တော့ပူလောင်တဲ့စိတ်ထားတွေတော့ရှိနေပြီဆိုတာအကဲခတ်လို့ရတယ်ခုလိုကံကံရဲ့အကျိုးကိုဆင်ញင်တတ်တဲ့ယောဂီသူတော်ကောင်းကတော့မိမိရဲ့ကံကိုပဲတစ်ဖက်သက်ပုံချလိုက်တယ်သူတော်ဘာအပေါ်၌အပြစ်ဖို့တဲ့စိတ်ထားဘယ်တော့မှမရှိဘူးသူတော်ဘာအပေါ်မှာအမြဲတမ်းအပြစ်မြင်ပြီးတော့မိမိရဲ့ကံရဲ့အကျိုးကိုဆင်ញင်နေတဲ့စွမ်းအားတွေကညော်နေလာပြီဆိုရင်တော့ညော်နေနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာကိုယ်စိတ်တို့ရဲ့အကြံခြင်းခေါ်တဲ့ဒီပတ္တိတန်ဖို့စဉ်တရားဖြစ်ဖို့ရန်အခွင့်အလမ်းကြီးဆုံးရှုံးသွားပြီဒါကြောင့်ယတနာတခုပေါ်လာခဲ့ရင်မိမိရဲ့ကံရဲ့အကျိုးပေါ့အတိတ်ကံပိစုပန်ကံအတိတ်ကငါပြုစုပြောထောင်ခဲ့တဲ့ကံရဲ့စွမ်းအင်ကြောင့်ဒီမှာငါမကောင်းတဲ့အကျိုးတွေလာရရှိရတယ်ပိစုပန်မှလည်းငါဒီပြုတည်ပြုတည်တဲ့ဘယောဂတွေချုပ်တဲ့နေပြီပြုတည်ပြုတည်တဲ့ဒီလုံးလဘယောဂတွေချုပ်တဲ့သွားတယ်ပြုတည်ပြုတည်တဲ့လုံးလဘယောဂဆိုတာကပြုတည်ပြုတည်တာကိုမပြုပဲမပြုတည်မပြုတည်တဲ့လုံးလဘယောဂတွေပြုခဲ့မိရင်လည်းဒါဘယောဂချုပ်တဲ့တယ်ခေါ်တယ်ပြုတည်ပြုတည်တာမပြုမိတာလည်းဘယောဂချုပ်တဲ့တာပဲမပြုတဲ့မပြုတ်တိုက်တာတွေပြုမိရင်လည်းပြောကချုပ်တယ်တာပဲပြောတဲ့ပြောတိုက်တာကိုမပြောရင်လည်းပြောကချုပ်တယ်တာပဲမပြောတဲ့မပြောတိုက်တာတွေကိုပြောခဲ့ရင်လည်းဘယောကချုပ်တယ်နေပြီအဲ့ဒီဘယောကကိုတော့ပိစုပန်ကံလို့တနည်းခေါ်နိုင်ပါတယ်ဒီလိုအတိတ်ကံပိစုပန်ကံလို့ခေါ်ဆိုအပ်တဲ့ဘယောကဒီကိုအခြေခံ၍ငါမကောင်းကျိုးဆိုဖြစ်နေတဲ့ချမ်းသာမှုဆင်းရဲမှုဒုက္ခဝေဒနာဒုက္ခဝေဒနာတွေဖြစ်ပေါ်နေရပါတယ်လို့ဒီလိုဆင်ញင်လိုက်ရင်တော့ဆင်ញင်တဲ့သူတော်ကောင်းရဲ့တန်တမှာကိုယ်စိတ်တို့ရဲ့အေးချမ်းမှုဆိုတာခဏလေးပေါ်လာတယ်အလွန်ပူလောင်နေတဲ့မိကိုရင်းဒီခမည်းများနဲ့လောင်းချလိုက်သလိုချက်ချင်းအပူဓာတ်တွေငြိမ်းသွားတယ်ကိုယ်စိတ်တို့ရဲ့အေးချမ်းမှုတွေပေါ်လာတယ်ပေါ်လာတဲ့အတွက်ကြောင့်အယံဟိပဟာယတာရဒကာယတံဘုဗ္ဗနေတဲ့ကိုယ်စိတ်ရှိမှုကိုသူကပယ်လိုက်တယ်ပတ္တတာကာယတယကရဏံဟွန်ဒီငြိမ့်အေးတဲ့ကိုယ်စိတ်ရဲ့အကြောင်းတရားအဖြစ်နဲ့သူကယက်တည်နေလိုက်တယ်ယက်တည်ပြီးတော့ဘာဖြစ်လဲပတ္တတိဒွါယအာဝဟတိကိုယ်ရဲ့အေးချမ်းမှု
စိတ်ရဲ့အေးချမ်းမှုနှစ်ခုလုံးကိုဒီပတ္တိတန်ဖိုးစဉ်တရားကရွတ်ဆောင်ပေးမယ်ဒီတော့ယောဂီတွေကိုယ်ရစိတ်ဒီအေးချမ်းခြင်းနဲ့ပုဂ္ဂိုလ်ရှိသလားမရှိဘူးလားလို့မေးရင်ဘယ်လိုဖြေမလဲရှိကြတယ်ကိုယ်ရောစိတ်ကိုအေးချမ်းခြင်းလားမအေးချမ်းဘူးလားမအေးချမ်းခြင်းဘူးလားလို့မေးရင်ဘယ်လိုဖြေမလဲအေးချမ်းခြင်းအေးချမ်းခြင်းနဲ့ဆိုလို့ရှိရင်ချမ်းသာဆင်းရဲတစ်ခုခုဖြစ်ခဲ့ရင်ဘာကိုဆင်ញင်ပေးရမလဲကံရဲ့အကျိုးကိုဆင်ញင်ပေးပါသူများကိုအပြစ်မြင်တဲ့ဝါဒကိုမကျင့်သုံးပါနဲ့ဒင်းကြောင့်ဒင်းတို့ဒီလိုလုပ်လို့ဒင်းတို့ဒီလိုလုပ်လို့ဒင်းတို့ဒီလိုလုပ်လို့ဆိုရင်တော့ပူပန်မှုတွေသာဆင်ခဲ့ပြီးပေါ်လာလိမ့်မယ်အေးချမ်းမှုပေါ်ပါမလားမပေါ်နိုင်ဘူးမိမိကအေးချမ်းမှုအလိုရှိရင်အေးချမ်းစေတတ်တဲ့ဘုရားရဲ့အဆုံးအမအတိုင်းအေးချမ်းစေတတ်တဲ့နိလန်းကိုလိုက်နာပြီးကျင့်သုံးဖို့လိုတယ်နော်ဒါကြောင့်တောင်မြုပ်မဟာခန္ဓာယုံဆိုတော့ဘုရားကတော့သူ့ရဲ့ကြောင်းတိုင်းမှာစိတ်ကောင်းရှိဖို့ပထမဆိုပြီးတော့ဒါလေးသူကအမြဲတမ်းဆုံးပါနေရာတကာမှာစိတ်ကောင်းရှိပြီဆိုရင်ပေါ့စိတ်ကောင်းဆိုတာကဘာပြောတာလဲရာဂဒေါသမောဟမာမနာအိဒမေစရိယအစရှိတဲ့အကုသိုလ်အငြိအကျေးတွေကင်းစင်နေတဲ့စိတ်ထားကိုကောင်းတဲ့စိတ်လို့ခေါ်ပါတယ်ထိုကောင်းတဲ့စိတ်ထားရှိဖို့ဒီနံပါတ်1အရေးအကြီးဆုံးပဲစိတ်ကောင်းရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာယောနိသောမနတိကာရသည်ဖြစ်ဖို့အခွင့်အလမ်းနဲ့အများကြီးတကားပွင့်နေတယ်ယောနိသောမနတိကာရခေါ်တဲ့နိမလမ်းမှာနှလုံးသွင်းတတ်တဲ့သူတော်ကောင်းရဲ့တဏ္ဍာမှာကိုယ်စင်းရမှုရှိခြင်းရှိပါစေစိတ်စင်းရမှုဘယ်လိုမှမဖြစ်နိုင်ဘူးကိုယ်စင်းရမှုကတော့အတိတ်ကအကြောင်းကိုအများဆုံးအခြေခံတယ်စိတ်စင်းရမှုကတော့ယောနိသောမနတိကာရသာအမြဲတမ်းဖြစ်နေပါစေစိတ်စင်းရမှုဆိုတာမရှိနိုင်တယ်လို့ရှားလိုက်နော်ဒါကြောင့်မိမိတို့မှာစိတ်ကောင်းရှိရဲ့အတွက်ရာဂဒေါသမောဟမာမာနအစရှိတဲ့ဒီကိလေသာအငြိအကျေးတွေကိုဝေ့သွားအောင်တိုက်ထုတ်ပြရမယ်ဘယ်လက်နဲ့တိုက်ထုတ်မလဲမေးရင်တော့အခုဒါကိလေသာတိုက်ထုတ်တဲ့လက်နဲ့ကောင်းတွေကိုဘုရားရှင်က9မျိုးခွဲခြားပြီးဟောနေတာပါနော်တတိတံမိုးခြင်းဆိုတဲ့လက်နဲ့ကိုအသုံးချရမယ်တတိကဘာလဲကာယဝေဒနာစိတ်ဓမ္မအမိရတဲ့ရုပ်တည်နာနေကိုအဖမှန်အထက်ရှုပွားသုံးသပ်နေတယ်ရှုပွားသုံးသပ်နိုင်တဲ့စွမ်းအားကိုပေးနိုင်တဲ့သမာဓိတွေထူထောင်နေတာကိုလည်းကာယ ानु ပါဒနာတတိပ္ပံလို့ဘုရားထီသွင်းဟောထားတယ်နော်ပြီးတော့သမာဓိဘာဝနာလုပ်ငန်းပိုင်းမှာသမာဓိကိုထူထောင်နေတယ်ဝိပဿနာပိုင်းမှာကာယဝေဒနာစိတ်ဓမ္မတွေကိုအဖမှန်သုံးသပ်နေတယ်ဓမ္မဝိဇ္ဇာဆိုတာကဒီတတိတံမိုးစဉ်ဖြင့်သုံးသပ်ထားတဲ့ဒီကာယဝေဒနာစိတ်ဓမ္မတွေရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကွယ်ကွယ်ရှင်းရှင်းလင်းလင်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးစူးစမ်းဆင်ခြင်ဆုံးဖြတ်နေတဲ့စွမ်းအားပဲအဲ့ဒီတတိတံမိုးစဉ်ဓမ္မဝိဇ္ဇာတံမိုးစဉ်ဆိုတဲ့ဒီတံမိုးစဉ်တရားနှစ်ပါးပြည့်စုံလာရေးအတွက်ဝိရိယရဲ့ထက်ဆင့်ရှိပင်ထားတဲ့စိတ်ဓာတ်ကိုမြင့်တင်ပေးတဲ့စွမ်းအားတစ်ခုလိုလာတယ်ဝရိယဖြင့်ဒီတတိတံမိုးစဉ်အယကာယဝေဒနာစိတ်ဓမ္မတွေကိုသုံးသပ်နိုင်တဲ့စွမ်းအားရှိအောင်ဓမ္မဝိဇ္ဇာတံမိုးစဉ်ဆိုတဲ့လက်နဲ့ကောင်းဖြင့်ကာယဝေဒနာစိတ်ဓမ္မတို့ရဲ့အနိစ္စချက်ဒုက္ခအချက်အနတ္တအချက်တွေကိုကွယ်ကွယ်ရှင်းရှင်းလင်းလင်းသိအောင်ကြိုးစားအထုတ်နိုင်တဲ့စွမ်းအားလေးထပ်ဆင့်ပေးလိုက်တဲ့အခါတတိတံမိုးစဉ်နဲ့ဓမ္မဝိဇ္ဇာတံမိုးစဉ်တွေအကောင်းလာတယ်ပီတိဒီလိုလုပ်ငန်းခွင်ပြုလုပ်တဲ့အချိန်ခါမှာနှစ်သက်ဝမ်းမြောက်ခြင်းဆိုတဲ့ပီတိဘာနေရမယ်ဒီပီတိကလည်းစိတ်ကိုရှင်လန်းတက်ကြစေလိမ့်မယ်ဒီလုပ်ငန်းတွေကိုဆက်လက်လုပ်ဖြစ်အောင်ဆောင်ရွက်ပေးလိမ့်မယ်နော်ပတ္တိအဲ့ဒီလိုပီတိတံမိုးစဉ်တွေကအကောင်းလာတဲ့အချိန်ခါမှာဒီပီတိနဲ့ရှင်တွဲပြီးတော့ဒီသမထဝိပဿနာဘာဝနာလုပ်ငန်းခွင်နဲ့ချမ်းသာမှုဒုက္ခရရှိလာမယ်ချမ်းသာတဲ့ဒုက္ခရရှိလာပြီဆိုရင်တော့ကိုယ်စိတ်တည်အေးချမ်းလာမယ်ဒီပတ္တိတံမိုးစဉ်တရားဖြစ်လာမယ်အဲ့ဒီပတ္တိအစရှိတဲ့ဒီဘုဇဉ်တရားတွေကိုကျင့်ဖန်များစွာမှီဝဲစိကပ်ပေးရင်ဒီဘုဇဉ်တွေဖြစ်အောင်သာကြိုးစားအထောက်ကြည့်ပါစိတ်ထက်ကောင်းရည်သည်လွယ်လွယ်လေးနဲ့ဖြစ်လာမယ်နော်ဒါကြောင့်မိမိတို့စိတ်ထက်ကောင်းမှုရေးအတွက်ဒီဘုဇဉ်တရားတွေဖြစ်အောင်ကြိုးစားဖို့လိုတယ်အဲ့ဒီကြိုးစားဖို့လိုတဲ့အပိုင်းမှာဒီကိုယ်စိတ်တို့ရဲ့အေးချမ်းခြင်းပတ္တိတံဘုဇဉ်ဖြစ်ရမှာကိုမိစ္ဆဒပယောဂခေါ်တဲ့ကံရဲ့အကျိုးကိုဆင်ញင်သုံးသပ်တတ်တဲ့ဆင်ញင်သုံးသပ်တတ်တဲ့ပယောဂလေးရှိဖို့လိုနေတယ်နော်အဲ့ဒီလိုဆင်ញင်သုံးသပ်လိုက်မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအေးချမ်းတဲ့ပတ္တိကာယပတ္တိလို့ခေါ်ဆိုအပ်တဲ့စိတ်စရတိတို့ရဲ့အေးချမ်းမှုတို့စိတ်ဓာတ်ပတ္တိလို့ခေါ်ဆိုအပ်တဲ့စိတ်ရဲ့အေးချမ်းမှုတနည်းအားဖြင့်ကိုယ်စိတ်တို့ရဲ့အေးချမ်းမှုတွေပေါ်လာလိမ့်မယ်ဒါကြောင့်ပတ္တိဒွါယံအဝဟတိကာယပတ္တိစိတ်ဓာတ်ပတ္တိခေါ်ဆိုအပ်တဲ့စိတ်စရတိတို့ရဲ့အေးချမ်းနေတဲ့အေးဓာတ်တွေ
Dina Kugo, Di Mizada, Bayoga, Konso, Ade, Gangaya, Ajogo, Singing Donda, Muga, Dressong, Bivali, Dido, Mimiro Baga, Singing Boga, Mimiro, downward. Gangaya, Ajogo, Singing Daboga, Mimiro, downward. Says Ridi Doya, Ija Mugo, Di Singing needed Lola Bayoga, Yosong, Biva Pite. No, go down only, go Tansong, Lura. A John Diago Buzu Buton Lay, a Jodiadi, Bola Valley. Says the Diga, each and jumping, say Chanda, good Chanda, Nijin, Soyendo, need night on Song your Britain, a John the cook pit. No? Okay, not a Kuga Valley. Edini Watara Dagaya, Bogala, Brihosana, Bada Dagaya, Bogala, Dewana, Nandra, Wahana, Dadaoni, Daddy, Dadava. Dada. Dilo a John Diari Jome, a Tegrasiadoga, not a battery Tamosin people like a Johnny go set pony by Mar Marada Gaya Bubane go say she needed Bogorine, Mabombane Badada Gaya, Ejane go say she did Drogoni, Bonfo, Shindra, Miwasigaba, Dilo Piota. No? Taja, not a battery Tamosin people ye a John Takugo, a Johnny go, a Tegrasiadoga, Tapone. Your little danda di Braham we hate ya manova we seredi. Your agendo di galido danda di dogesa di dopi parandrovago. We hate ya manova nimban nisele dalian we seredi lele jesa you need a bay. Sabi suraga, no? A ye amula, but nenely a ye gidalo, madan dinene. These are be solo inigoro, Yogi, Drogo, Domo, Drogon, Pitching it, Drogoniga. Pago solo resuragoro. Celebido, singing Draco, you sabi, you are. A little Draco, you said it by my Nenely Pianaton, Giza. Your agendo diga little Danadi, Dogesa di Dopian, Sadi Luda Biora. Don't again and Nakurello to Bionira. Ho. Little Danadi, he Dogesa di Dopian, Branduravago. We hate him, Manoa, him, and his layer, Dalian, we said, let Jessa, you need a baby. The sugar, Duravam ye Jama, go to Minsalo, what? To me main. Duravam ye Majadi, to Minsalo, the Wimbo Mabo. Duravago, Neneli, ye jing a Jalaya or Bulayama, Ginajare. Oh. Eddie Lobogo Myogo, good Yonida. Duravago, Dogesa di Dopi, Nimban, Nisely, Dalian, Lele, Jesani de Bogo. Don't Yame. Gene, Bowman, Dane, Come, Taga Banibada. Adina Dana Jara, do you see Maria Yume? Come with me, Zazara Jara, do Damia, if you see me, Dilo the Kayagani Lunjubira, Duga, Lele, Jesandi de Pogo. Was he Ganjale Dole, Mudari Biome? Gonda de Zagari Biome, Janan Zagari Biome, Pain Zagari Biome. Eddie Lubioso be the Duga, Lele, Jesandi de Pogo. Janan Zagati Labo, no? Narago Jala Yaloshin, Login, Swatchalay, Alon Janan Zagadi, Biosuama Duga Chinet. Dizaga Hobo, Hosaga, Debo. Erilo, a boat, a Udumia, a John Gongoni, Tenbuama Duga Chinet. Lugin Sonanet, Joe Misrana Duga Paviola. Dumia a John against Sabio. Jobiro a Kajara do a palodile. Golu Molo, that Dita Zigin, Jobiro, the Dibirava. Dumia a John Jodoga, Mabiota Bow. Viola Mabioji Mabu. Then John the Love and Tavaros will be Duga Tadwara. Biologa Wabi. Hodamla. Biolo Wagama, Mabioji Mabu will be Duga Biandware and Pogomio. Erilo Dumia and Johnny good, the fact that Jolido, who and Jalido Papile. Ye lady pop, Jalabi. Hodamla. Erilo Ye Bobo Javis and Duga Papile. Chinet. Erilo Bogo Myogo Pagorale. Parandura Vago, we hate ya, Mano, and him, but Nisely at Dalian, we said, let Jessa, you need a baby. Eddie Lo St. Camio, she the Bogo, Palawamle. You are Ruba, Igedo the Boshito, Badada Gaya. You are Ruba, Ido the Boshito, Darada Gaya, Bubanek, go say she need a Bogo Myogo. Darada Gaya, Bogala, Bubanek, go say she need a Bogo Myogo, Brios and Dadabi, Shonjin, you need a Bogo Yadana Night Leve. Badadi Damosengo, Badadi Damosen Yadi, Obesadi, Piboy, Lada Be.
သူတော်ဘာမျက်ရည်ကျအောင်ပြုမှုတတ်တဲ့ပုဂ္ဂိုလ်သူတော်ဘာမျက်ရည်ကျအောင်ပြောဆိုတတ်တဲ့ပုဂ္ဂိုလ်သူတော်ဘာကိုညှဉ်းပန်းနှိပ်စက်လျက်လှက်လက်ကျက်စမ်းနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်တွေဒီသူတို့ရဲ့ကိုယ်စိတ်ကိုလှမ်းကြည့်လိုက်တော့ပူပန်နေတဲ့စိတ်ထားတွေရှိပူပန်တဲ့ကိုယ်အမူအရာရှိပူပန်နေတဲ့နှုတ်အမူအရာတွေရှိနေပြီဒီလိုပူပန်နေတဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ပူပန်တဲ့ကိုယ်အမူအရာရှိတဲ့ပုဂ္ဂိုလ်ပူပန်တဲ့နှုတ်အမူအရာရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နဲ့တွားပြီးပေါင်းကြည့်ပါဘာဖြစ်မလဲသူတော်ကောင်းဓာတ်ကမရင်ကျက်သေးဘူးဆိုရင်ပေါ့တဏှာနာနီးတော့တဏှာဖြစ်သွားတတ်တယ်မုတ်ဆိုးနာနီးရင်မုတ်ဆိုးဖြစ်တတ်တယ်ဒါကဓမ္မတာပဲနော်ဒီဓမ္မတာလေးကိုဥစဉ်ခဏခဏတော့ဒီမှာတော့ပြောခဲ့ဘူးပါတယ်ခုတော့မနာရသေးတဲ့ပုဂ္ဂိုလ်တွေအတွက်ဝက်ကွက်ပြီးတော့နည်းနည်းလေးအားစိုက်ပြီးပြောလိုက်အောင်နော်လွန်ခဲ့တဲ့၄သိန်းချင်းနဲ့ကဘာတသိန်းကဖြစ်ရကလေးတစ်ခုပေါ့၄သိန်းချင်းနဲ့ကဘာတသိန်းချီပြီးတော့စကားပြောတယ်ဆိုတော့ဒီစကားလုံးကတော့သိကြီးကျယ်သွားတယ်နော်ကြီးကျယ်ပေမဲ့လို့ဒီဖြစ်ရကလေးကဒီအပိုင်းလေးနဲ့သက်ဆိုင်နေတယ်နော်ဘူပန်နေတဲ့သူတို့ဘက်ကိုညှဉ်းပန်းနှိပ်စက်တတ်တဲ့ကာယကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေနဲ့တွားပြီးမှီဝဲစိတ်ကလိုက်ချင်းကြောင့်ပတ္တတိတန်မှုစဉ်မဖြစ်ဖဲဆင်းရဲဒုက္ခရသွားတဲ့ထုံးလေးတစ်ခုပဲလေးသိချင်းတဲ့ကဘာတသိန်းအလုံးကြားဖို့ကြတယ်ဘာလို့ကြလဲဒီပင်ကရာဘုရားလောကမှာပွင့်တယ်တို့ဒီပင်ကရာဘုရားပွင့်ထွန်းတော်မူတဲ့အချိန်မှာပေါ့နော်ဦးဇင်းတို့ဂေါရမမြတ်စွာဘုရားအလောင်းတော်ကလည်းသူ့မိသားရှင်ရတဲ့ဘဝနဲ့ဗျာဒိတ်တွေခံနေတယ်ထိုဗျာဒိတ်ခံတဲ့ပွဲမှာပွဲကြီးပရိသတ်တွေထဲမှာမေဃဆိုတဲ့လူလင်လေးတူပါပါတယ်ဒီမေဃဆိုတဲ့လူလင်လေးတူကသူကပွဲကြီးပရိသတ်ထဲကနေပြီးတော့ထူးထူးချွန်ချွန်နဲ့သူကကောက်ချက်ချတယ်ဘာဖြစ်လို့သူကဒီကောက်ချက်ချတယ်လဲဆိုတော့သူ့မိသားရှင်ရတဲ့ကိုသူကသိကြီးညိုသွားတယ်သူမိသားရှင်ရတဲ့ကိုကြီးညိုတာကဘာကြောင့်လဲလို့လှမ်းမြော်ပြီးကြည့်လိုက်တော့အကြောင်းတွေသူ့မှာလည်းပြည့်နေပါတယ်ကြီးညိုတတ်တဲ့ဂုဏ်အင်္ဂါတွေကပြည့်စုံနေတယ်ဂရေ80မကကျွဲဝချမ်းသာတဲ့စီးစိမ်ဥစ္စာတွေကိုဆွန့်လွတ်ပြီးတောထွက်သွားတဲ့ယသိဆိုတာသူကသိတယ်ဒီနေ့ဂရေ80ကျွဲဝချမ်းသာတဲ့ပုဂ္ဂိုလ်ဒီပရိသတ်ထဲပါခြင်းမပါမှာပါနော်အိမ်လေးတအိမ်တော်မှစိတ်မချလို့ခဏတော့ပြန်အောင်မှဆိုတဲ့ပုဂ္ဂိုလ်တွေကတော်တော်ခမ်းများဖြစ်နေနော်အဲဒီတော့ဒီဂရေ80မကကျွဲဝချမ်းသာနေတဲ့ဒီစည်းစိမ်တွေကိုတွေးလောက်မှငက်ွက်မှုမရှိပဲတကားတွေအကုန်ဖွင့်ပြီးတော့ရှစ်ခေတ်ဂရေ80ပါခုခေတ်ဂရေ80မဟုတ်ဘူးတကားတွေအကုန်ဖွင့်ပြီးအလိုရှိတဲ့လူယူစေတည်းဆိုပြီးတော့စွန့်လွတ်ထွက်ခွာသွားတဲ့သူတော်ကောင်းတော်တဲ့ရောက်တော့လဲပါချီပါချက်မဟုတ်ပါဘူးအဘိညာဉ်လောကီအဘိညာဉ်၅ပါးကိုရရှိအောင်ကြိုးစားအထောက်ပြီးမြေရှုမိုးပြန်နေတဲ့ယသိသူတော်ကောင်းတဦးဖြစ်တယ်ဒီပင်ကရာမြတ်စွာဘုရားလောကမှာပွင့်ထွန်းတော်မူလာပြီဖြစ်လို့ဘုရားမှုရှိတဲ့သံဃာတော်တသိန်းတို့ကြွချီမဲ့လမ်းကိုပြင်ဆင်နေတာကိုကောင်းငင်ခီကလှမ်းကြည့်လို့မြင်လို့ဆင်းသက်လာတာဆင်းသက်ပြီးတော့မှသူ့ရဲ့ချွေးနှဲစာလှုပ်အပ်ဖြစ်လိုနေတဲ့နေရာတစ်ခုမှာဝင်ပြီးဖြစ်ဆွဲပြီးတော့လှုပ်အပ်လှူနေတဲ့သူတော်ကောင်းတဦးဖြစ်တယ်အချိန်မမီလိုက်တော့မှမိမိကိုယ်အာရမှောက်ပြီးတရားခင်းပေးတဲ့သူတော်ကောင်းပါနော်အဲ့ဒီသူတော်ကောင်းကဒီကောင်းမှုကုသိုလ်တွေကိုသူကစီးပူးထားတော့စီးပူးထားတယ်ဆိုတာကိုတဖန်ပြန်ကြည့်လိုက်ရင်လည်းပေါ့လေနော်ယတော်ရထေရီအဘရံပြန်ပြီးကြည့်လိုက်မယ်ဆိုရင်ပရိနိဗ္ဗာန်စံမဲ့နေ့ပေါ့ယတော်ရထေရီကနေပြီးတော့မြတ်စွာဘုရားကိုကြော့ရင်းနဲ့လာပြီးလျှောက်ထားတယ်ယတော်ရထေရီကဒီနေ့သူ့ရဲ့အာယုသင်္ခါရတရားတွေကိုလှမ်းမြော်ပြီးကြည့်လိုက်တယ်ဒီနေ့ငါရဲ့အာယုသင်္ခါရခေါ်တဲ့သက်တမ်းတော့ကုန်ဆုံးပြီဒီနေ့ငါပရိနိဗ္ဗာန်စံရတော့မယ်သိတယ်သိတဲ့အခါကျတော့မြတ်စွာဘုရားကိုသွားပြီးကြော့တယ်ကြော့တဲ့အချိန်ခါမှာသူ့ရဲ့လျှောက်တတ်ချက်ကလေးတွေထဲမှာပါတယ်ဘာပါလဲဆိုတော့မြတ်စွာဘုရားဤမြောက်သားတော်အလို့ငှာတပည့်တော်ဒီဂရေ2သိန်းမကတော်ဘုရားရှင်တို့ရဲ့ထံ၌စုထုပန်းထွားတော်မူခဲ့ရဘူးတဲ့ဒီစကားလေးပါတယ်ရှေးတုန်းကပွင့်တော်မူခဲ့တဲ့အိန္ဒာဒေဝမြတ်စွာဘုရားအစရှိတဲ့ဘုရားရှင်တို့ထံမှာတပည့်တော်စုတောင်းပန်းထွားခဲ့ဘူးပါတယ်ဆိုပြီးဒီစကားလေးတွေလျှောက်ထားတယ်အဲ့ဒီလျှောက်ကြတဲ့စကားကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့လေးသိန်းချင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထွန်းတော်မူခဲ့တဲ့ဘုရားအရေးအတွက်ဒီဘုဒ္ဓဝေမှာတက်ရိုက်လာတာ24စုပေါ့ဒီမင်္ဂလာဘုရားရှင်ကနေပြီးတော့ကတ္တဗမြတ်စွာဘုရားအထိရေးတွက်ကြည့်ရင်24စုပဲရှိတယ်
ဒီပင်္ဂရာမြတ်စွာဘုရားမပွင့်ခင်ထိုကဘာမှာကြိုတင်ပြီးပွင့်သွားတဲ့တဏင်္ဂရာမြတ်စွာဘုရားတရဏင်္ဂရာမြတ်စွာဘုရားမေဒင်္ဂရာမြတ်စွာဘုရားဆိုတဲ့ဘုရားသုံးစုထည့်ပေါင်းလိုက်တော့29စုဂေါရမမြတ်စွာဘုရားပါထည့်လိုက်တော့2ကျိတ်နဲ့8စုဖြစ်သွားတယ်နော်ဘုရားအလောင်းတော်နဲ့ဆုံစည်းမိတဲ့ဘုရားအစုပေါင်းကိုပြန်ပြောပြီးရည်တွက်ကြည့်လိုက်တော့24စုပဲရှိပါတယ်ထို24စုသောဘုရားရှင်တို့နဲ့ကြုံတွေ့တဲ့အခါမှာဥစ္စံတော်ဘုရားအလောင်းတော်သည်ယဟန်ဘုရားကို9ချိန်ပဲရရှိခဲ့ဘူးတဲ့ဒါကြောင့်ဒီယဟန်ဘုရားသည်လေးသိချင်းနဲ့ကဘာတသိန်းအတွင်းမှာ9ခါပဲရခဲ့ဘူးတယ်ဆိုရင်ဒီလိုဘုရားမျိုးကိုရခဲ့တယ်လို့မပြောနိုင်ဘူးလားပြောနိုင်ပါတယ်ကိုပစ္စုပန်မှန်ကတော့ချက်ချင်းတငန်းဝှက်ချင်တယ်ဆိုရင်ချက်ချင်းလွယ်လွယ်ကူကူလေးဝှက်လို့ရနေတော့သူတို့ကဒုံလဘလို့သိမထင်ဘူးနော်ဗဇက်ကတာဒုံလဘလို့ပြောတာကြောင့်ကျသူကချက်ချင်းထွက်တော့မှဖြစ်ပြန်ပြီဟာဘာဖြစ်ပြန်လဲမေးတယ်အမလေးပြုံးစီနဲ့ဟုတ်မလားဘာကိစ္စရှိလို့ညာကိစ္စရှိလို့သူတို့မှအကြောင်းပြချက်တွေကိုဝိုးပြီးစားနေတာပဲနော်မိမိရထားတဲ့ဘဝကိုတန်ဖို့သိမထတတ်ဘူးကဲဒီမှာပြောချင်တာကဘာလဲရတော်ရဆူတောင်းခဲ့တဲ့ဘုရားအစုပေါင်းကဂရေ2သိန်းကျော်နေပြီလေးသိချင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထုံးတော်မူတဲ့ဘုရားအစုပေါင်းက24စုပဲရှိတယ်အလုံးပေါင်းမှ2ကျိတ်8စုပဲရှိတယ်သူဆူတောင်းခဲ့တဲ့ဘုရားအစုပေါင်းဒီဂရေ2သိန်းဆိုတော့လေးသိချင်းကဘာတသိန်းရဲ့ဟိုဘက်ကိုကျော်မနေဘူးလားကျော်နေတယ်ဒါကိုပြောချင်တာနော်တစ်ချက်လေဒီတော်ဘုရားကတော့ဒီအပိုင်းမှာဘုရားအလောင်းတော်နဲ့ဆုံစည်းမိခဲ့တဲ့ဘုရားအစုပေါင်းသာလဲ24စုဖြစ်ပါတယ်တဲ့ဘုရားအလောင်းတော်နဲ့မဆုံစည်းမိလို့ကျွင်းကြံနေတဲ့ဘုရားအစုပေါင်းကိုအချုဇာတတကိအစရှိတဲ့ကျမ်းဂန်များမှာဖော်ပြထားတာကတော့ဘုရားအစုပေါင်း9000ကျော်တယ်လို့ဒီလိုသတ်မှတ်ချက်ရေးတင်ခြင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထွန်းတော်မူတဲ့ဘုရားအစုပေါင်းဒီ9000ကျော်ရှိတယ်လို့ဒီအဆိုရှိတယ်နော်မှန်တယ်ပဲထားလိုက်တော့ရတော်ရဆူတောင်းခဲ့တဲ့ဘုရားစုပေါင်းကဂရေ2သိန်းကျော်တယ်ဆိုတော့လေးသိန်းချေရဲ့ကဘာတသိန်းဟိုဘက်မှာမင်းချေပေါင်းဘယ်လောက်များမယ်ဆိုတာခံမှန်းတာကြည့်ပြီးတော့အဲ့ဒီလောက်အထိသူတို့ကပါရမီဖြည့်ခဲ့တဲ့သူတော်ကောင်းတွေဖြစ်ကြတယ်လေးသိန်းချေကဘာတသိန်းမတိုင်ခင်နိယတဗျာတိပမစင်မြန်းမီဟိုဘက်ပိုက်မှာဖြစ်ခဲ့ရတဲ့ပါရမီကျင့်ခဲ့ရတဲ့ပါရမီတွေကပိုးပြီးတော့အချိန်ကြာညောင်းပုံရတယ်အဲ့ဒီလောက်ပါရမီဖြည့်ထားတဲ့အချိန်ခါမှာဒီပင်္ဂရာမြတ်စွာဘုရားပွင့်လာတဲ့အချိန်ခါကျတော့ယောက်ျားချင်းစစ်ဖြည့်ချင်းလူသားချင်းစစ်ဖြည့်ချင်းဇာအဘိညာဉ်ရရှိခြင်းအစရှိတဲ့နိယတဗျာတိရနိုင်လောက်တဲ့အင်အားစုတွေကပြည့်စုံနေပြီတဗုဒ္ဓဂါထာကိုနာကြကြရင်ထိုဂါထာကြီးအစုံနဲ့အရတ္တမေအရတ္တဘုတ်ကိုကျင်းသည်ဧကံရနိုင်တဲ့ဥပါနိတ္တတမ္ပတ္တိတွေလည်းပြည့်စုံနေပြီအဲ့ဒီလိုပြည့်စုံနေတဲ့သူတော်ကောင်းတဦးဖြစ်ပါတယ်အကယ်၍နိဗ္ဗာန်သာထိုအချိန်ကသူအလိုရှိခဲ့ရင်ဒီပင်္ဂရာဘုရားကဂါထာလေးတစ်ပုဒ်သာဟောပါထိုဂါထာဒေသနာအစုံနဲ့အရတ္တဘုတ်ကိုကျင်းသည်ဧကံရမဲ့ပါရမီမျိုးစေ့ကောင်းတွေကသူ့တဏ္ဍာမှာရှိနေပြီဒီလိုသူတော်ကောင်းတဦးကိုမကြည်ညိုပဲဘယ်လိုလုပ်နေနိုင်မလဲကြည်ညိုမယ်နော်မြေရွှတ်လည်းမိုးပြန်နေတဲ့ရုပ်အစင်းကြည့်လိုက်တော့လဲရွှေအစင်းလိုဝါဝင်ပြီးနေတယ်ခုတရားဟောနေတဲ့ဘုန်းကြီးရဲ့ရုပ်ရည်တရားနာနေတဲ့ဒကာကြီးတွေရဲ့ရုပ်ရည်နဲ့တော့အများကြီးကွာလိမ့်မယ်နဲ့တူပါတယ်ဟုတ်တယ်မဟုတ်လားရွှေစင်းလိုဝင်နေတဲ့သူတော်ကောင်းတဦးဖြစ်တယ်ဇာမင်းရင်ရပြီးတော့မြေရွှတ်မိုးပြန်နေတဲ့သူတော်ကောင်းတဦးလည်းဖြစ်တယ်ဂရေ80မှာကကျွယ်ဝချမ်းသာနေတဲ့စည်းစိမ်ဥစ္စာတွေကိုတွေးလောက်မှငက်ွက်မှုမရှိပဲအလုံးစွန့်လွတ်သွားတဲ့သူတော်ကောင်းတဦးလည်းဖြစ်နေပြီကြီးညိုတိတ်တဲ့ဂုဏ်အင်္ဂါတွေရှိတယ်နောက်တစ်ခုအကြီးညိုတိုက်ဆုံးအင်္ဂါရပ်ကတော့နောင်လေးသိချင်တဲ့ကဘာတသိန်းကြာရင်ဂေါရမအမည်ရှိသောဘုရားဖြစ်လိမ့်မယ်လို့ဒီပင်္ဂရာမြတ်စွာဘုရားကအနိယတဗျာတိပေးသနာတော်မူနေတယ်ဒီခါကျတော့သူကကောက်ချက်ချတယ်ဒီပုဂ္ဂိုလ်ဟာနောင်လေးသိချင်တဲ့ကဘာတသိန်းကြာရင်လည်းဂေါရမအမည်ရှိတဲ့ဘုရားဖြစ်အောင်မယ်ဒီလိုသူတော်ကောင်းတို့ကိုငါဒီနောက်တော့ဘကလိုက်ပါပြီးတော့ရေဘူးရေချမ်းကမ်းလန်းလျက်ပါရမီဖြည့်ပေးရရင်တော့ငါအတွက်လည်းအချင်းကြီးမဖြစ်လေတံဘူးလို့သူကဒီလိုတွက်ကင်းချတယ်အဲ့ဒီတွက်ကင်းဖြင့်သူ့မိတာရှင်သိတော်တယ်ပြန်သွားတဲ့အချိန်ခါမှာနောက်တော်ဘကသူကလိုက်ပါသွားတယ်နောက်တော်ဘကလိုက်ပါသွားပြီးဆရာတစ်ပည့်နှစ်ဦးတို့တော်တယ်မှာပျော်မွေ့နေရကခံမှန်းကြည့်တာပေါ့လေစာမန်တက်ရိုက်မပါတော့လဲသူတော်ချင်းချင်းတရင်လွတ်လွတ်ပေါင်းဖွဲ့တွေ့တယ်ဆိုတော့သူတော်ကောင်းနဲ့ကပ်ရင်တော့သူတော်ကောင်းဓာတ်ဆိုတာတော့ကုတတ်ပါတယ်သူမိတာရှင်သိကလည်းသူ့တစ်ဖက်ကိုဇံအဘိညာဉ်နေရနိုင်တဲ့စွမ်းအားလေးတွေတော့သင်တန်တလောက်သင်ပေးပုံရတယ်ရဤမရဤမပြောနိုင်တော့လဲကျင့်စဉ်လေးကတော့သင်ပေးပုံရတယ်ဇ
Sarana music only, Bidana Bunyan. We the music only, Duga, Radabo Yanin, Agoni, Edward, Yuna, John Dinkara, Diadi, and Isa Duga, another Atiango, Disney, or not, I think it Lanyon Billy Melu, Yolian, no? The Dragoni Kita can abonate Edward Dudana, Madragon, Jangwe, Ligado, Capital, Padan, the Low, Padabunyan. So the Jadana, the Kuga, Babolale, the Chima, Siarabe, Nauro, Dorema, Biomu needed a cat. Mozo de Uga. Siarabe Nuru, Jomwide, the John Nangaligo, Yoshi, Haviane. Yoshi Lari, a Chinkama, Mososraga, Kunaga, Jure, Boko, Mubo. Yo, a Jindu, got little Tanda, the Doga, Sadi, Dopie. Paran, Durabago, we hit here, Manoa, Himban, he said here, Daniel, we said, Lele, Jasayu, need a bay, the Boko. Durabago, Doga, Sadi, Leonard, David, Himban, he said, Bima, Lele, Jasani, the Moso de Uga. Siarabe needed Yidi, John Dangaligo, Yoshi Lavi, Yolade, a Chinkama. Ubernet, Satan, she needed, the low Bogo, Duga, Bobby Bompo me. Lekan Tammy. Lekan be Bompo like the address, Buffy Dudley. To me that she and they go soon be a capital. Luloga go the Pampian Bido like that. Luro Tana, the Pampian Yode, a Chinkama. The Yoma that may say they don't jet job. Meeting go Dobby Duffy, Piansenza Chiza. Torching Kaga, Luro the dandy, and hit the Dinam Chipper. Need the Dinam had DC needed Luda do it, Dandama DC. Ragadota Mohan, Dini Kiloma DC needed Luda do Dandama DC, Ragadota Mohan, 2 Jobo Jingaro, Matubu, no? Toda di Mibadi, di Amidi, di Mengram, Sofia, di Davaga, the Upshin, Pinning Bare, Ria Dragon Pitching, Pinning Bare. Lura and the Dindama, DC needed, Dilo Jedu Jimala, making Dogo, Dwabi, Damido. Eddie Agudo, Ganja, Baby, a champion, a bear outdoor. Maya outdoor. Eddie, a bear label man, Stone San Chili need a brown jadle. Suena and Tagragaro, Lady Chile, Gavadin Jare, Lodlauti, Popia Tari. Sinza, no? Luro, that needed the Nama DC needed. Jesu go Jimalare, Mibago, Babido, Bimamida, Bago, a chicanello miro. Yevaruban, Darada, Gayam, Bogalam, Brios and Dada. Buvanet, go say she needed Bogogo, Miwa Sigahuma, Mashonjim Mibu, Babi Bonnet. Ubernet goes say she needed Dilo Bogo to go Dobby Bonnet. Lubon mother. About mother lady, the Bogo yet say so they don't yet a Mivago Dobby Dummy. Dummy lady a Chingajaro, lady Chene, Gavada Dingala, Ballo, a believo, my best lady, Jasavinia. Totale Yevonyalo, Tamachelo, Sunaim Vare. Gavabia, you know. A Bayada, that Varile, Kita Canada, Jamago, Yoshi Javare. Dilo Yoshi, a Chingaliga, alone do only a dredger, Pebido, Yidrabono, Mababu. A believo, my bed, Jilly Jazza, Nigea, the Boariga, Mialolo, Dilo Biore, Lobe, Usaya Vare, no? Lady Jane and Cavada Dinky go charge on La Vida, a Chinga. Within the Loga Magorma, Miaso, Fiale, Puenton, Lavi, Sujado. Whatever Miaso, Via Puenton, Mure, a chain. Daodiga, Gonda, the Zudoga, Shiki, a Bione, Join, and Lady Mobo, no? Lady Mone, Benlegi, go charge your big Gonda, and Lancula, Deniyama. Naji the Gonda, Dwabi Sone. Dingajiga, did the Mogo, as the look of my tabido, like Hammers, so that bones and pit Nogani like that. The most Lady Moma, Barney, Lu Alungani, wine be ordinary. Gorma, Miasofia, Gero move up here. Gorma, Miasofia, Gero move up here. Pibi, no? They get the winner, Joma Piata. Tabine Diniama Biogene, and Checligaro. Gorma, Miasofia, Gero move up here, so that the Gorma, so that Atani Jalido, Dingaji not so good. Oh, whole lady, Gabada Dinga, and Inge, you get it, come good Liga. A Jew Biboya, a car went the Jonglari, no? Lady Jane Gavada Dinga, Dibingra Piasinga. Now Lady Jane Gavada Dinjayan, Dibingra Gorma Amisi, Piachili, Mel, Dilo Jari Benedict, the Galigo, Jambiro, Tria. The real lady can Dingajiga Paludle. Oh, Naya, Sia Doma,
Logama Payapini Vigo, Sobira Erima, Doroli, the Didan got Yabi. As a pin a hamelo, Janny, Satarigo, Yodin Labi, no jumpian war. Guarama Miazaviashi, Alulogado, Yochin, Sanda Dapchin, Lily, Jazalita, Majami, a chinga, a dreamer, Beboa, a sonda biro. Naotima, Mugona to Ulafia. Naotima, Mugona to Pit, a chinga, a chinda, and your yodo, Danabon, will be seen and pure. Ham pizza, Miasa Fiago, Doggy Grore, Pumio Gro. Pumio Gro like the Chingama Miasa Fiaga. Do Nameliga, Tochinga, Dubaga, the Marusi, Babe. The Marusi, Matego, Gibido, Miasa Fiaga, Pamache Chale, or the Marusi, Mene, Maduyara. The Rojado Vigo, look, Yashinga, Jambi, Messi, no? Palau Jadwale, Lady Chin, Gavada Dinjari. Todo, ladies in a Gavada Dinga, Singu get a Ninga the Gomudi, a Tindebo, Mohu, the Gomuliga, Dugo, getting late. Payatama Gamatan, you be the Jinja Jogo, Bamia Atolata. Majami, a dreamer, Radabo, Saitavare, Taja. Bubanet, Satan, she needed Bogo in it, Bompo, she and dream he was Sigaya, change up. Trawa the Udi, a bed than Rama Baloti, Nimioniale, ladies in Gavada Dinja, no? Taja, deep Bubani, the Sidashi, the Bogurigoro. Me well Siga Chema, Shonjima, Paduga, a Shonkaina. Payaho, Didraga, a Shonkaina, Poniga, a Shonkaina, Mohuno, Poniga Langazon, Pioni, the Dilo Matine, Undermola. Siadama Suragaro, Bedin it, Adina, Bedin it, Sata, Piendin it, Sata, Piembo, Hobby Arabe, Bedin it, Adinago, Beni Arabe, no? Taja, Bubanet, Satan, she needed, Bogorigo, Miwa Sigaya, Malam, Mamiwa Masigaya Bula, Mamiwa Masigaya. Yam Young Gibo, Bubanet, Satan, she did, go say she needed, Bogorigo, Dwabi, Miwa lady, address. Lady Jane, Gavadin Gala, Adrema, Duga, Piapi Dwabi, Barmi Pillow, Duga, Napi Doma, she did. Pianjida. Bubanet, go say she needed, Bogogo, Miwa Siga, like change up Mimima, a jury block soil dwelling. A G agent, so you got a agreeable. Mimi got a living in Gavada, Adrema, Barmi music go. Take down your own pigeon and piano machine, Pigon Pinay. No, Payado Pigon Pinay, the Chinga Galarima. A Bema Dobiro, a Chin Pionia, a Bago, a John Canelo Miro. Uva net, go say she needed. Maduro Rigo Dwabi Bompo, and Miversiga Mia Jenny, a Chiga, a John Yentaku. Padadi Dambos Pietala, Machido. Padadi Dambos Mapid, a lady Jene, Gavada Gala, Balon Dandraki, a Bedandraki, Malajuk and Loque, Mayakebu, Dajo, no? Iwa Ruban Daradaga Yambogala, Brivus and Dadabi, Iwa Ruban Igedo the Bosito, Baradaga Yambuban, goes in she needed Bogomyogo. Brivus and Dadabi, Shonjin, needed Bogo Nanda, Lebe Badri, Damozengo, Badri, Damozentia, the obesity people, Ladabi. Tajo. Tumia a John to build at Goma and Kayamala Makayala. Makabane. Tumia a John Media built at the Bogo and Yajari and Napoidi and now Kayamala. Magana, Digoro and Beroma, Madone, Digoma and Beroma, Madone, and a blue Joral. Saga Jora, no, Pony Joral, Matine, Hodahola. Eddie at the Malina, and Gonaga, the Marusi, Mate alone Hialo, Tijali me, the detaja. Payashin Dadana, Dugata, Dina Liga, Yanina. Payashin Dadana, Bimbema, Dilo Dina, Yanina, Mayanemo. Lady Jene, Gavada, Shiva, Sabi, Logama, Buddha Badaga, Loyam, Bebada Mama, Mashibabu. Those are the Bonshiba, Sura, Adina. Buddha Bada, Sabiga, Loy, Pesabi Mama, Mashibu. A Jodia, a Jodia Pia Baresur, Sabi, Buddha Badaga, Loyam, Pesabi Mama, Mashibabu. John Joseph Brisa, the Moba, the Bodiadi. Yini Luloga, Mabuda Badama, a 2 Jazo. Pedu Nema, Bewara Nema, Bebada Nema, Madure, 2 Judge, the cook pit. Every 2 Judge, they had Didanado Mada, she did. 2 Judge, the Pipare, Daja. Didanado Gine, Jonga, Songaima. Dilo Adidunia, new lady, Yagay, Di Adina, lady go, Mimido. Yashi on go away pinny on Josa Tabo, Magamula, the Gone, Daja, Buvane.
ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုတော့ဘယ်တော့မှမပေါင်းပါနဲ့ဒါဝိဝေကရှောင်ပါဒီတော့သူများအကြောင်းပြောနေပြီဆိုရင်တော့ဘာလုပ်မလဲပြောနေတယ်ဆိုလို့အရင်အမြတ်တွေ့တာနဲ့ဝိဝေကသာရှောင်လိုက်ဘယ်တော့မှအနမ်းမသွားနဲ့ဒါဟာမကောင်းတဲ့အလုပ်ပဲနော်ခုလိုအများနဲ့စုပေါင်းပြီးနေထိုင်တဲ့အပိုင်းမှာဒီပါဇက်ဒီအရေးအကြီးဆုံးပြဿနာပဲပါဇက်မဆောင်စည်းတာနဲ့ပြဿနာအမျိုးမျိုးဒီဘယ်လိုမှဖြေရှင်းလို့မရတော့ဘူးပြဿနာတွေရှုပ်ထွေးရတဲ့အကြောင်းရင်းကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တဲ့အခါမှာဒီပါဇက်ဒီအခြေခံပဲဒီကာယကံဒီအခြေခံဖြစ်တယ်ဒီဝစီကံဒီအခြေခံအကြောင်းရင်းဖြစ်တယ်တခါဒီကာယကံဝစီကံတွေကဘာကိုအခြေခံပါတယ်လို့ပြန်ပြောင်းပြီးဆန်းစစ်လိုက်တော့ဒါကဒေါသမောဟအိတ်တမစ္စရိယမာမနာအစရှိတဲ့ကိလေသာတွေကိုအခြေခံများတယ်ဒါကြောင့်ဒီကိလေသာအငြိအကျဉ်းစိတ်ထညှဉ်းနှွမ်းမှုတွေကိုအခြေခံပြီးတော့ကာယကံမစင်ကြဲမှုဝစီကံမစင်ကြဲမှုတွေဖြစ်လာတယ်ဒီမစင်ကြဲနေတဲ့စိတ်ထရှိတဲ့ပုဂ္ဂိုလ်မစင်ကြဲတဲ့ကာယကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေကိုခဝေးဝေးကတော့ရှောင်ကြပါတဲ့ဒါကသူတော်ကောင်းဓာတ်ကိုအလိုရှိကြရင်လိုက်နာရမယ်အရေးအကြီးဆုံးစည်းကမ်းတစ်ခုဖြစ်တယ်နော်ကဲနောက်တစ်ခုမယတပါဒပါဏိပတ္တဒကာယံပုဂ္ဂလံသေဝတ္တပိဘိပတ္တိတံဘောဇင်ကောဥပ္ပစ္စတိဘာပြောတာလဲကာယတပါဒပါဏိစောင့်စည်းအပ်သောခြေလက်ရှိသောပတ္တဒကာယံငြိမ်သက်သောကိုယ်စိတ်ရှိတဲ့ပုဂ္ဂလံပုဂ္ဂိုလ်ကိုသေဝတ္တပိမိဝေစိက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍ၌လည်းပဲပတ္တိတံဘောဇင်ကောပတ္တိတံဘောဇင်တရားသည်ဥပ္ပစ္စတိဖြစ်ပေါ်၍လာတတ်ပေ၏တန်ယတပါဒပါဏိသူ့ရဲ့ခြေထောက်ကိုကြည့်လိုက်ရင်စောင့်စည်းထားတယ်မသွားတဲ့နေရာကိုဘယ်တော့မှမသွားဘူးမလှုပ်တဲ့နေရာကိုဘယ်တော့မှမသွားဘူးမပြောတဲ့နေရာကိုဘယ်တော့မှမသွားဘူးမကောင်းဘူးလားသိကောင်းတယ်သိကောင်းတယ်ဒီလိုကောင်းနေတဲ့ပုဂ္ဂိုလ်တယောက်ကိုဘေးကနေကြည့်လိုက်စိတ်တည်သိအေးချမ်းသွားတယ်တန်ယတပါဏိစောင့်စည်းထားတဲ့လက်ရှိတယ်မလှုပ်တဲ့အလုပ်ဘယ်တော့မှမလှုပ်ဘူးမလှုပ်တဲ့နေရာကိုဘယ်တော့မှမသွားဘူးမလှုပ်တဲ့လက်တွေဖြင့်လွန်ကျွနေတဲ့နေရာဘယ်တော့မှမသွားဘူးမလှုပ်တဲ့လက်တွေနဲ့လွန်ကျွနေတဲ့နေရာမျိုးဘယ်တော့မှသွားပြီးတော့နားမထောင်ဘူးဝင်မပါဘူးစောင့်စည်းတဲ့ခြေတော့ရှိတယ်စောင့်စည်းထားတဲ့လက်ရှိအဲ့ဒီလိုစောင့်စည်းထားတဲ့ခြေလက်ရှိနေတဲ့ပါတ္တကံယငြိမ်သက်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂလပုဂ္ဂိုလ်ကိုလက်တွေခြေတွေကလည်းစောင့်စည်းမှုရှိတယ်ကိုယ်စိတ်ကြည့်လိုက်ပြန်တော့လေစောင့်စည်းမှုရှိတယ်ငြိမ်သက်တဲ့အေးချမ်းတယ်စိတ်ဓာတ်တွေကအေးချမ်းနေကာယကံမှလည်းစောင့်စည်းမှုရှိနေတယ်ဝစီကံမှလည်းစောင့်စည်းမှုရှိတယ်စိတ်ဓာတ်တွေကစောင့်စည်းထားတဲ့အတွက်ကာယကံဝစီကံတွေမှာစောင့်စည်းမှုပေါ်နေခြင်းဖြစ်တယ်စိတ်ဓာတ်တွေကဘာတွေကိုစောင့်စည်းတယ်လို့မေးတော့ရာဂတွေမဖြစ်အောင်စောင့်စည်းထားတယ်ဒေါသတွေမဖြစ်အောင်စောင့်စည်းထားတယ်မောဟတွေမာမနတွေအိတ်ဓာတွေမစ္စရိယတွေမဖြစ်အောင်စောင့်စည်းထားတယ်အဲဒီလိုစောင့်စည်းထားတဲ့အတွက်သူ့ရဲ့စိတ်အစဉ်မှာအေးချမ်းမှုတွေအေးချမ်းတဲ့ဓာတ်တွေကကိဝနေတယ်ဒီတော့ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်စောင့်စည်းတယ်လို့ဒီလိုတော့မေးเสียရှိတယ်ရာဂဒေါသမောဟမာမနအစရှိတဲ့ဒီကိလေသာဒီစိတ်အစဉ်မှာဝင်မလာအောင်ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်စောင့်စည်းတယ်ခဏခဏတော့ပြောဘူးပါတယ်နော်ဘုရားတို့ကျင်္ဂါမြေဟွန်းတဏှာမှာပဲဆိုကြပါစို့နော်မြေခွေးတစ်ကောင်နဲ့လိတ်တစ်ကောင်တွေ့ကြတယ်မြေခွေးကလည်းလိတ်လာနေတာကိုခလန်းလန်းကမြင်တယ်လိတ်ကလည်းကျင်္ဂါမြကမ်းမှာတက်ပြီးအစာရှာနေတော့မြေခွေးကလည်းကျင်္ဂါမြကမ်းမှာပဲအစာရှာနေတာဖြစ်တော့နှစ်ဦးသားတော့ရင်ဆိုင်တိုးမိကြတယ်ထိုအချိန်ခါမှာခလန်းလန်းကပဲလိတ်ကလည်းမြေခွေးလာနေတာမြင်တယ်မြေခွေးကလည်းခလန်းလန်းကပဲလိတ်လာနေတာမြင်တယ်မြင်လိုက်တဲ့အချိန်ခါမှာအနမ်းလည်းကတ်လာရောလိတ်ကဘာလုပ်လိုက်လဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ခွန်အတွင်းသို့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းဆိုတဲ့အင်္ဂါ၅ခုကိုထီသွင်းပြီးထားလိုက်တယ်ထိုအချိန်ခါမှာမြေခွေးကအနမ်းကထိုင်ဆောင်နေတယ်အကယ်၍ဒီလိတ်သည်ခေါင်းတော်၎င်းလက်နှစ်ဖက်တစ်ဖက်ဖက်တော်၎င်းခြေနှစ်ဖက်တစ်ဖက်ဖက်တော်၎င်းအင်္ဂါ၅ခုတည်းကတစ်ခုခုသာအပြင်ထုတ်လိုက်ပါငါသည်ကြိုက်ခဲပြီးတော့စားလိုက်မယ်ဆိုတဲ့ဥတီချက်ဖြင့်ထိုင်ပြီးတော့စောင့်နေတယ်မြေခွေးစောင့်နေတယ်ဆိုတာကလည်းလိတ်ကသိတဲ့အတွက်လိတ်ကလည်းမိမိရဲ့အင်္ဂါ၅ခုကိုလိတ်ခွန်အတွင်းကမထုတ်ဖဲနဲ့ငြိမ်းပြီးသားနေလိုက်တယ်ထိုချိန်ခါမှာမြေခွေးတီကြတော့မစောင့်နိုင်ပဲနဲ့ညှင်းငွေပြီးထွက်ခွာသွားရတယ်အဲ့ဒီဥပမာအတိုင်းပဲခြေသားတို့သင်ခြေသားတို့တထွေဟာလဲ
Lake on it, do it, Mimido, Lamata, Wibadana, Bavana, do it, Ion, Coso at the Gamata, Ionema, Mimido, say a single. Engan Chile, Guanaga, Engaya, Nagune, do that, say a single, Amiran to do have any look to do Tagam solution and Niegune, do that, Gilidari, Gankere, Danjaga, Dinchedaro, Lumba Gome, Tilufia Hota. Hiro Ragadoda Moha, Mamana, Sachi, Gilidari, Moe on Sonzi, Jane, Sobe, Chine solution of Paluamana. Mimiroya Lakone, do need it, go by Osalo, Coso at the Gamata, Ionema, Mimiroya, Sigo, Miran to Twin Tabo, Lure, Tabjogena, no? Tiro Diniama, Badadi, Lamozim, Piemaga, go say the Ejamu Shibo, Lonira Pido. Go say the Ejamu Shiema, Gonaga, name that, go say she needed, Bogo de go Miwea. Let she go Sonzi needed, Bogo Bazago, Sonzi needed, Bogo de go Miwea. The Bogo dia Anango Langilator, the Bogo got Lechigal and Masonzibu. Bazagale, Masonzibu say, Masonzi de Bogo, and then Chinga lady, the Veneted, do ye, Abu Shaniga, Mimi Bago, happy Lali. Do ye, Bubambu, Mimi Bago, Guset Lame. Namatoni Mabuzo de Zagarigo, not only up. Say as a young chit, Zagarigo, Gongoni. Not only Alime, Edido Sisi, boy, Zagarigo, not only at a chinkama, not only at a book of Dandamale Bubamu, the same Chandamude, Bolame. You need a book with Dandamale Bubamu, the same Chandamude, Bolame. Bolaga and the battery damos in the Asra Pinamala, Mapinamu, Taja. Go Saint Diego, Sanzi needed Pogo, Chinka Biba. Eddie Gosengo Sanzi needed Bogoga, Bello Bogolelo, Miro. Mimi Shuba don't that need it. Tomata Vanshi, let me got Tomata Ayo. We bad na Bango Yoni, and we bad na Ayo Net, Mimi, Bavana, Sigligo, Miran, the doing tan needed Bogomio. Adino Bogomio, the agent Goseshi de Bogo. Agent Goseshi needed Dilo Bogomio, Dobby Chinga Diva. Tu Bavana Ayo Nema, this is Liga, Miran, the doing tare, address Pulone, Zagat, Daloma, Majaya, Magamula, they gone, no? Tajo Durogong Suraga, Durovaru, and Nango, Chinka, Chin, Pocomio people, Lure. Tosama, Digoma number one, Digong number one, go and see this here, oh, Majojaula, Jore, Papilole. Duma, Buma, Neko, Sidiga, Shibi. Do a booting with the Fago Puentola Yamaduga, Jinade. Any a booting with the Fago Puentola, Jinadi, Bogo, and Bobby Chingalaye. Shingadeg, Bongo Maladi, Abu Dadiga, Gusabi Malaula, Lanine, Daja. Any Abu Dak Gusa, Land named Bubane, Goseshi, Bogo, Beroma, Mapiwen. Agent Goseshi, Bogo, Mimi, Damata, Ayo, Damata, Gamata, Wibadana, Ayo, Wibadana, Gamatando, Coso Ade, Gamata, Ayo Nema. Bhavana Singo, Amira, Dodwin Tabido. Need I need Yen Goseshi, Drogongo, Miwesiga Ba, Adilo, Miwesiga Kay, but that is Dambos Diari, Bolalime, Diluso in the Gairi, Drogongo, Bompo, Tapo, Malovula, Lovare, Gaigan Sanzimo, Masida Bogo, Wazigan Sanzimo, Masida Bogo, Adilo Bogore, Nanchinga Lailosin, the Atani Bogo, Dro Kamyaka, Babiole. The Atenula Mogomuvia, City Gale, Ho 2020, Papilo 12. Kuvaga Abu Dadiga, Divago Gulara. Taja Mimiro, the Rendomo, a change. The Yabawanama, each and every, the long busy genius who did Satan only Mimima, she got me swing book. Mabiodina, Wazigani Biobo Ludra, Malovu. Mabiodina, Gayagani Bubo Ludra, Malovu. Mabiodina, Gayagani go beauty. Mabiodina, Wazigani go Biobi swing the Mimima, Satan she did. Durogonsiema, Wenomla. Bueno, that the detaja, no? Bumanet Goseshi, the Bogomio Chitwali. Injanet Goseshi, the Bogomio, Mapido, Daja. Durova Chinka Chin, Injanet Goseshi, the Bogomio Pio, Josa Java, Dilo Josa Gay, Mimi Male Badri, Namos India, Pibolame, Mimi go Labi, Miwa Siga needed Bogori Male Badri, Namos India, Pibolane, no? Daja. Sayada Bada Bani Badada Gayam Bogalan de Wandadabi Badri Dambozinga Obesadi Sayada Bada Bani Zonzi Ade Chile Shide Badada Gayam Gosido Ijani de Bogomyogo
Padada Gayam Bogalan Kosito Ijani de Bogo Myogo, they went Dadabi, Miwesiga needed Bogoya Tanda Night Leve, Padadi Damozengo, Padadi Damozendiadi, Obizadi Piboy, Ladabe. Below gone, no? Dilang gone against you, Uzindo Dadanaroga, Loy, the Chama Shinamala, Machine Dajo, good Jong near the twin near the Didanaji, Dambogo, good Nalam, Soye. Di Azoma lady go, you desa Uteyu, Bansin Bido, Lina Bomagula, think on a Josaja. A bomb Magi, ladies in a Gavada Dinkigo, Chodwali, no? Yeah, not a good. Tana Nidiza Dido, but the over the Nataya. Nina Bona Babara Sida Dabi, Obesadi. Tana Nidiza Dido, Yajin Tangent, Dodge Leonis, or the Todo Ria Bodo night. Badadi Obadana, Taya, Badri Damos and Pibot Laya and Loha. Nina Bona Babara Sida Dabi. Yogan Shane Sida, she needed Bogoya, Dana Night Lebe. Badadi Damos and Go Badadi Damos and Yadi, Obesadi Piboy, Ladabe. Go say do ye, eat Janjan Sure, Badri Dakli, no? To Badri Dadi, Doyan Di Badri, Go say the Ijamu, Badri Damos and Dianga Martinsha Pibolaya me. Yayele, di Badri, Dambo Zendia, Gosidoye, Ijamu Badri, Dambo Zendia, Tinsha, Pibolaya me. Tayele, di Gosidoye, Ijani Badri, Dambo Zendia, Tinsha, Pibolaya me. Ayele, di Gosidoye, Ijani Badri, Dambo Zendia, Tinsha, Pibolaya me. Sude, Badri, Dambo Zendia, Pibolaya at New Gang Shandy, and Sida Amiashiba. Arilo Sida, the Amiashi, Di Badadi, Damos and Diadi, Pibo, Lavali me, Bonito, Badri, Damos and Dia Pibo, Lanaye, a jump on a cookilla, Konaku, Jam Jam, no? Nobody a jonga. Panida Bosana, they were not the Momia de Bosin Lady Gupiam. A gown Jadane Maduro look Yolo, Mayabu. Harada Suraga, Yada, on me went Naima Kana Inga, down in Kaimame. Down in Kaimama, did the Yabana Suraga. Choose a atom time of shit, no? Raja, number de Panida Bodana, they were not the Momia de Bosingo, Miwapiam. Momia de Suraga, Mimine, Dabaya Pitago, Jolin Pit, no? Number ni Udu Duka, they were not the Chanda de Yadi Udugo, Miwapiam. Number Donga, Iria Bata Duka, they were not the Chanda de Ria Bogo, Miwapiam. Ede Ria Bodi, Chanda Zon Sovido, Ejiro Medineno, Yagale Jobi, Hana. Now the good Mizada Biogada, a lap Bioga Shiam. A lela Bioga Suraga, Mimi, Durova, Udaru, Gangan, a joke, singing, don't that the Gamma the Grad, Namaditi, Yansi, she needed senior move, no? Now the good number Naga Vale, Barada Bogala, Brihuzanada, Buvanet, go say she needed Bogorigo, Shonjima. Number Choga. Badada Gaya Bogala, they were not da. Ijane Gosi she the Bogogo, Miwasigaba. Number Konga, Tada Dimo Dada. Leontan Yadwa Sure, Riabo, Leva Loma. Badadi, Lambozin, Pie, a Yogan Shane, say that Yeshiva, Bonado, Connection. Any connection go. Give me some pigeon, name as on your battery, Lambozin, dear people, Lame. People lad, the battery, Lambozin, dear. My people needed the battery, Damos and the people, Lazi, that the John Yadigo Dibi, so ye said the center be Baluamne. Yataza Obana, the battery, Damos and Gata, Bawanaya, Bariburi, Hodi, Denza, Bazanadi. Yataza, a John Level, Obana, the battery, Damos and Gata. People la Bire, battery, Damos and the Yai, Bawanaya, Bariburi, Bawananya, Bizon Chin, the Hodi V. Denza to a John Diago Leve Bazanadi Gwabadi Saya Gonaga, Balido, Nigado, Yonido, Menedicarago, a chicken, no? Niman Lama, the Lord went in a battery, Damos and Diapit, and Tagaro Maluevo. So the Ategrania Gonaga Jogger, Konamudo, a jumbo, no? Eddie Konamudo, a John Diadi, my people did it, the battery, Damos and Diaga, people, Lavi, Soye. The battery numbers and the Apilare, Becama, Bavana, Yanni, Bizon, Domino, Miro. I had them yelled a chinkama, Bizon, Dome, Taja, Obanada, Banada, Rada, Magina, Bavana, Bariburi, Hodi. You idole, Obanada, people, Lado,
Atta tho patati tammosin diya i arata mekina arata mek jau bhavana paripuri bhavana nya i pisong long long chin di hoti phit pe iti ito pasana ti kwekwe phya phya ti i arata mek saiတဲ့အချိန်ခါမှာဘာဝနာလုပ်ငန်းခွင်အလုံးပြည့်စုံသွားလိမ့်မယ်အဲ့ဒီအရတ္တမဲ့ဆိုတဲ့ဒီအကြောင်းတရားတိုင်အောင်ကွယ်ကွယ်ပြားပြားသိအောင်ကြိုးစားပါအရတ္တမဲ့ပေါ့သည့်အထိကြိုးစားရမယ်နော်ဒီတော့ဒီပတ္တိတမ္မိုဇဉ်ဖြစ်ရကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့အခြေခံမှာယောနိတော်မနတိကာရကအကြောင်းခံနေတယ်နော်ယောနိတော်မနတိကာရကိုအခြေခံအကြောင်းခံတော့ဘာကိုယောနိတော်မနတိကာရခေါ်တယ်ဆိုတာကျင့်ဖန်များစွာပြောပြီးပြီယုတ်တရားလို့နှလုံးသွင်းမယ်နန္တရားလို့နှလုံးသွင်းမယ်ယုတ်တရားနန္တရားလို့နှလုံးသွင်းမယ်အကြောင်းတရားအကျိုးတရားလို့နှလုံးသွင်းမယ်အနိစ္စလို့နှလုံးသွင်းမယ်ဒုက္ခလို့နှလုံးသွင်းမယ်အနတ္တလို့နှလုံးသွင်းမယ်အတုပလို့နှလုံးသွင်းမယ်အဲ့ဒီလိုနှလုံးသွင်းနေမယ်ဆိုရင်ယောနိတော်မနတိကာရဖြစ်တယ်ထိုယောနိတော်မနတိကာရဖြစ်နေတဲ့သူတော်ကောင်းရဲ့တန်တန်၌ဒီပတ္တိတမ္မိုဇဉ်တရားကျင့်တဲ့ဧကံဖြစ်မယ်ဘယ်တိဖြစ်မလဲအရတ္တမဲ့တိုင်အောင်ဖြစ်မယ်လို့ဆိုလိုပါတယ်ဒါကြောင့်ယောနိတော်မနတိကာရကိုအခြေခံရမယ်ဆိုရင်ပတ္တိတမ္မိုဇဉ်ဖြစ်ရဟာလဲယုတ်တရားနံတရားသိတဲ့နမရူပပရိစ္ဆေဒဉာဏ်ရရမယ်အကြောင်းတရားအကျိုးတရားသိနေတဲ့ပိစ္ဆယပရိက္ခဉာဏ်ရရမယ်အကြောင်းတရားနေတဲ့ကောယုတ်နံတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ကိုသိနေတဲ့ဝိပဿနာဉာဏ်นี่လည်းရရှိရမယ်ထို့သောရခဲ့ရင်ပတ္တိတမ္မိုဇဉ်တရားဖြစ်ပေါ်လာမယ်အဲ့ဒီပတ္တိတမ္မိုဇဉ်တရားဖြစ်ပေါ်လာအောင်ကြိုးစားအထောက်ပါလို့ဘုရားရှင်ကဒါတိုက်တွန်းတော်မူလို့ရင်းဖြစ်တယ်နော်ဘလောက်အထိကြိုးစားရမလဲလို့မေးတော့ဒီဝိပဿနာဉာဏ်တွေကိုအရတ္တမဲ့တိုင်အောင်ပေါက်သည့်တိုင်အောင်ကြိုးစားအထောက်ပါလို့ဆိုလိုပါတယ်နော်ကဲပတ္တိတမ္မိုဇဉ်ပြီးတော့နောက်ဘုဇဉ်တစ်ခုမြတ်စွာဘုရားဆက်ဟောပြန်တယ်နော်သမာဓိတမ္မိုဇဉ်ဗန္တံဝါဣဇတံသမာဓိတမ္မိုဇဉ်ကအဋ္ဌိမေဣဇတံသမာဓိတမ္မိုဇဉ်ကိုတိပဇာနာတိဗန္တံဝါဣဇတံသမာဓိတမ္မိုဇဉ်ကမိမိရဲ့ကိုယ်တွင်ဣဇတတန်တန်၌ထင်ရှားရှိနေတဲ့သမာဓိတမ္မိုဇဉ်တရားကိုလည်းပဲအဋ္ဌိမေဣဇတံသမာဓိတမ္မိုဇဉ်ကိုတိငါဤကိုယ်တွင်ဣဇတတန်တန်၌သမာဓိတမ္မိုဇဉ်တရားထင်ရှားရှိနေ၏ဟု၍ပဇာနာတိကွယ်ကွယ်ပြပြသည်၏အတန္တဝါဣဇတံသမာဓိတမ္မိုဇဉ်ကမိမိရဲ့ကိုယ်တွင်ဣဇတတန်တန်၌ထင်ရှားမရှိတဲ့သမာဓိတမ္မိုဇဉ်တရားကိုဘူးလည်းပဲနတ္ထိမေဣဇဒသမာဓိတမ္မိုဇဉ်ကိုတိငါဤကိုယ်တွင်ဣဇဒတန်တန်၌သမာဓိတမ္မိုဇဉ်တရားထင်ရှားမရှိဟု၍ပဇာနာတိကွယ်ကွယ်ပြပြသိ၏မိမိရဲ့ကိုယ်တွင်ဣဇဒမန္တမှာသမာဓိတမ္မိုဇဉ်တရားထင်ရှားရှိနေရင်လည်းရှိတယ်လို့သိပါမိမိရဲ့ကိုယ်တွင်ဣဇဒတန်တမှာသမာဓိတမ္မိုဇဉ်တရားထင်ရှားမရှိရင်လည်းမရှိဘူးလို့သိပါဒီချက်ပဲနော်ဒီတော့ဒီသမာဓိတမ္မိုဇဉ်ဆိုတဲ့အပိုင်းမှာအထက်ကရာဆရာတော်ကဘာလို့ဖွင့်ထားလဲသမာဓိတမ္မိုဇဉ်က